ရနာတရားယရနာသံဃာယရနာသီယသမထုအားယောသိမြတ်တို့လက်ဆုံးမိုးရွှေရှိကိုပူဇော်ပူမြော်မှန်လျောက်ကြောကြရသောပူဇွန်တာပဏာမစေရနာတရာပညာဝိရိယတို့ကြောင့်မိမိတို့အလိုရှိအထောက်ထားအသောမောမတိမြေနေသောနိုင်ဘန်သူလကောင်းဒုက္ခကာသိကင်းရန်ဖြစ်သောနိုင်ဘန်သူလကောင်းထောင်းမာယာကိလေသာတို့ ချုပ်ရငိမ့်ရသိမ်းရဖြစ်သောနိဗ္ဗာန်သို့လကောင်းမိမိတို့အားထုတ်ဆဲပြသောဝိပဿနာဉာဏ်သည်လင်းမြန်စွာမဉ္ဇဉ်တို့ကျေစုပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်သည်ဖြစ်စေ ရှင်တော်မြတ်ဘုရားအားပနာယူကျွတ်လက်ဆုံးမိုးရွှေရှိခိုးခိုက်ပြီးဘုရားသားတော်ရည်အစ်ဖြစ်သွားတော်မူသောခြေသူတော်ရှင်အကမှာပန္တိတမုဂ္ဂိုလ်ဆရာတော်ဘုရားကြီးခြေသူတော်ဂုံတော်ညာတော်တို့ကိုအမြဲတော်ရာဥဒိမ္မာသာပြီးဆရာတော်ဘုရားကြီးမှပြိတ္တကသုံးမုံကိုမွေနောက်ချောက်ချအနေသာတုံပြီးခန္ဓာညာရောက်သဘောပေါက်ပါသည်ခြင်းမှာဘုရားအားပေါ်ကြ ဆုံးမဟောကြားသွားတော်မူတဲ့ဥပ္ပန္နေတရားအတိုင်းဘုန်းကြီးတို့လေ့လာထားသလောက်ကျိုးသာထားသလောက်ဉာဏ်ရောက်သလောက်ကိုဒကာဒကမတွေအားကျေးဇူးပြုပါပါမယ်။မာသီမုတ်ချတရားမြေတုံးတော်ပွားကြပါ။ ကျင့်ကြီးကြတာလဲကြရအောင်ဒီနေ့ထောင်းဆောင်ရှစ်ဆယ်နှစ်တခုနှစ်ပြာသူလာသာနှစ်ရက်နေ့ဆေးရတဲ့နိုင်ကျင်းပါတဲ့မဟုတ်ဘူးပဿနာတရားစကံပေါ်ရလဲချီးရမြောက်လာတဲ့နေ့ညပိုင်းတရားဘုရားကိုယ်တော်မြတ်ကြီးဝိသာလိပိတခါကြွသွားတယ်ကြွသွားတော့ဘုရားကြွလာတယ်ဆိုတော့ပြည့်တဲ့ကြသိန်း900ဆုံးမိကြတာဗောအဲ့မှာဘုရားကိုယ်တော်မြတ်ကြီးက မရဏနုဒ္ဓတိလေသင်ပြီးတကလားပြန်ကြွသွားတာအဲ့တော့မရဏနုဒ္ဓတိကိုယောဂီတို့ပွားသွားကြတယ်မရဏနုဒ္ဓတိပါပဲသူတို့မရဏမေဘောဓိတိဇီဝိတံရိယဥပ္ပေသတိဒီဆိုတာငါမုတ်ချတေးရမှာပါလားအသက်ဇီဝင်ခန္ဓာလဲချုပ်ပြတ်မှာပါလားဒါလေးကိုအခါခါထပ်ထပ်ပွားတာမရဏနုဒ္ဓတိပဲထားပါအဲ့ဒါလေသင်လို့ဘုရားပြန်ကြွသွားတယ်ပြန်ကြွသွားကျန်တဲ့ပြည့်တဲ့ကြီးသင်ကိုယ်တော်ရော ဟိုပြီးပြီးပျောက်ပျောက်ပေါ့လေဒီလိုတွေဘာတိပါတာပဲဖြစ်သွားတာပေါ့အဲ့ဒီကပိတ္တကာရီဆိုတဲ့ရက်ကန်းတယ်မာလေးတယောက်ကနှစ်နှစ်တက်တက်မျက်နှာနှိုးလို့စောစောမြဲမြဲနေညာမဲ့ပွားတယ်
ဘွားတော့ဒီမရဏာနုဒရီနေ့စဉ်နဲ့မှဘွားနေတော့၃နှစ်လောက်ကြာသွားတဲ့ခါကျညံကရင့်ကျက်လာပြီပေါ့အဲ့တော့အိန္ဒြေရင့်နေလို့ခေါ်တယ်အဲ့သူညံရင့်ကျက်တဲ့ခါဘုရားတော်ဘုရားကိုယ်တော်မြတ်တစ်ခေါက်ပြန်ကြွလာပြန်တယ်တစ်ခေါက်ပြန်ကြွတော့ဟာဘုရားကြွလာတယ်ဆိုတော့ပြည့်တဲ့ကျသင်္ကုဆောင်သုမိကြပြန်တာပေါ့သူတို့ဒီဘုသူတော်ဘုရားကငြိမ့်နေတယ်ဘာတစ်ခွန်းမှမပြောဘူးအဲ့တော့ဘုရားငြိမ့်နေလို့လည်းဘယ်သူမှမလျှောက်ရဲဘူးပေါ့ဘုံတော်ကြည်တော်မူသောမြတ်စွာဘုရားပြည့်တဲ့ဆုံးကြီးပါဗျာတရားဓမ္မဟောကြားဆုံးမတော်မူပါဗျာလို့ဘယ်သူမှမလျှောက်ရဲဘူးတို့တွေဘာကြောင့်ဘုရားကငြိမ်နေတယ်ဆိုတော့ဒီပြည့်တဲ့သင်္ကိုသောနှမကျွတ်တောင်းဝင်မဲ့ပုဂ္ဂိုလ်တဦးတယောက်မှမပါပဲကိုကျွတ်တောင်းဝင်မပုဂ္ဂိုလ်ကအခုမှအိမ်မှာရှိသေးတယ်သူ့ဘေလေတော့မှရှိတယ်ရကန်းရုံကိုထမင်းပုဂ္ဂိုလ်ပြင်းနှုံးဆင်လို့ရှိသေးတယ်အဲ့တော့ဘုရားကငြိမ်ပြီးတော့မှစောင့်နေတာတို့တွေအဲ့တော့အဲ့ဒီဒကမာလေးကလည်းဟိုသူ့ဘေထမင်းဘိုးဘိုးအတွက်ထမင်းတို့ဟင်းတို့ပြင်ပြီးဒီကလာအဲတောင်းလေးကျွတ်ထွက်လာကြတာကိုသူတို့တွေအဲ့တော့နေရာလည်းမြင့်နေပေါ့အဖေလည်းထမင်းစားရင်ရောက်နေပေါ့သို့တော်ဖျားတရားပေါ်ရင်လည်းဝင်တိုးလဲတော့ဟင်းမြတ်စွာဘုရားကြွလာပါလားသူတို့တွေအဲ့တော့ထမင်းမယ်အရင်သွားပို့ရမလားတရားပဲရင်နာမလားသို့တော်မဟုတ်ခဲနိုင်ပေါ့ပြီးတော့မှအဲ့တော့ထမင်းအပို့နောက်ကြလို့အဖေရိုက်ရင်လည်းရိုက်ပါသေးတော့ဖျားတရားနာရခဲတယ်သူမှအဲ့တော့တရားပွင့်တာကတ်သွားတယ်ပေါ့ကတ်သွားတော့ဘုရားကိုယ်တော်မြတ်ကြီးကကျွတ်တော့ဝင်ကလေးမှမှလည်းသိရောရှင်သမီးဘေးတကားကြီးငါဘုရားရှိလာခဲ့တယ်တို့တွေမျက်နှာသာမျက်နှာဘလောက်ကြီးလဲဆိုတာအဲ့ပြည့်တဲ့ကျွတ်တော့ဝင်တဲ့ပြည့်တဲ့ကျမင်းလန်ရှင်းပြရတာပေါ့တို့တွေဘုရားရှိရောက်တော့မှဘုရားမေးတယ်ရှင်သမီးဘယ်ကလာသလဲတဲ့မသိပါဘုရားတို့တွေအဲ့ပြည့်တဲ့ကြီးကကလေးမှကိုအပြစ်ပြောကြတယ်ပေါ့ဒီကလေးမှဘုရားပြေပြားမိတာကောင်းကောင်းမဖြစ်ဘူးအိမ်ကလာလျှောက်လိုက်ပါလားပေါ့ဒီလိုတွေနောက်တကဘုရားမေးတယ်ခြေသိမိဘဲသွားမလဲတဲ့မသိပါဘုရားတဲ့ဒီလိုတွေအဲ့ဒါကြောင့်လည်းမထူပြေသက်ကြီးကအဖေလေတော့ရကန်းညုံသွားထမင်းဖို့မလို့လျှောက်တာမဟုတ်ဘူးပေါ့ဒီလိုတွေနောက်တကမသိဘူးလားခြေသိမိတယ်သိပါတယ်ဘုရားတဲ့သိသလားခြေသိမိမသိပါဘူးဘုရားတဲ့ဒီလေးကုံလေးအမေဖြစ်အဲ့ဒါမှဒီလေးကုံလေးပြီတော့မှဘုရားကိုယ်တော်ကြီးကခြေသိမိတဲ့ငါဘုရားကဘယ်ကလာတယ်လို့မေးတာကိုဘာဖြစ်လို့မသိဘူးလို့ပြေးသလဲတဲ့ညသွားဗျာတဲ့တပ်မိတာညာတော်စေခင်ဘုရားရှင်ဟာဒီဘက်တော့အိမ်ကလာတယ်ဆိုတော့တိပီးသားပါတဲ့ဒါကိုမေးလို့ဟာမဟုတ်ဘူးဘယ်ဘွားကလာခဲ့တယ်လဲလို့မေးလို့ဟာရှိတဲ့အတွက်ဒီဘက်တော့မှအဲ့တိုင်းရိတ်စားမိတဲ့အတွက်မသိလို့မသိပါဘူးဘုရားဖြေပါတယ်ဘုရားဆိုတော့ဘုရားသာဓုခေါ်ပြီးဒီကလာကောင်းကြီးပေးတယ်နောက်ကငါဘုရားဘယ်သွားမလဲလို့မေးတော့မသိပါဘူးလို့ဖြေပြန်တာကဘယ်လိုအဓိပ္ပာယ်နဲ့ဖြေပြန်တာလဲတဲ့မြတ်စွာဘုရားတဲ့တပ်မိတဲ့ညာတော်စေခင်မြတ်စွာဘုရားရှင်ဟာတပြက်တော်မှာအဖေ့လေတော့ရက်ကန်းရောင်သွားထမင်းဖို့မှာဆိုတော့တိပီးသားပါတဲ့ဒါကိုမေးလို့ဟာမတူဘဲဘွားသွားရအောင်မလဲလို့မေးလို့ဟာရှိတဲ့အတွက်တပြက်တော်မှာမသိလို့မသိပါဘူးဖြေပါတယ်ဘုရားဘုရားသာဓုခေါ်ပြန်တာဒီလိုနောက်ကမသိဘူးလားခြေသိမိတော့တိပါတယ်ဘုရားဆိုတော့ကြတော့တင်းတေးရမှာတော့မသိဘူးလားမေးတာကိုတေးရမှာတော့သိတာဗောအဲ့ဒါကိုတိပါတယ်ဗျဖြေတာသိသလားခြေသိမိမသိပါဘူးဘုရားဆိုတော့ဘယ်နေသေးမဲဘယ်ရသေးမဲဘယ်လာသေးမဲဘယ်ချိန်သေးမဲဘယ်ရွယ်သေးမဲဘယ်နေရာမှာသေးမဲဘယ်ပုံစံနဲ့သေးမလဲအဲ့လိုမေးတာဖြစ်တော့မသိလို့မသိပါဘူးပြေပြန်နာသူတို့တွေဒါမှမဟုတ်ဘုရားအလိုတော်ကြတာတတ်သိနားလဲဆိုတရားရေဝါနေဖို့လိုတယ်အဲ့တော့ခမည်းတော်ကျွတ်တွေတွေဒီလေခင်းကတဲ့မုံမြမကပွင့်နုံကဘုရားအဆူဆူနဲ့တွေ့ဘူးမှာပါပဲဘုရားတရားဝေါ်တယ်လဲနာဘူးမှာပါပဲသို့တော့ကိုကျွတ်တော့ဝင်လို့ညာအိန္ဒြေရိယမရင်ကျက်ခကြသေးတော့ကုသိုလ်တန်းကပဲလမ်းဆုံးခဲ့ကြတယ်သဘောပေါက်တာပါအဲ့လိုကုသိုလ်မရှိလို့ရှင်လေတို့တရားပွဲမျိုးမလာရောက်နိုင်ဘူးမဝင်နိုင်ဘူးပေါ့တို့တွေအဲ့ဒီကုသိုလ်အလဟတာတော့မဖြစ်ဘူးပေါ့ကုသိုလ်ဆိုတော့ကအလဟတာဖြစ်ဦးမှထုံးမှမရှိတာကိုကုသိုလ်ပဲဖြစ်အကုသိုလ်ပဲဖြစ်တို့တွေကံမြောက်တိုင်းသူအကျိုးပေးဖို့တော့အခွင့်ကတော့စောင့်နေတာပဲတို့သဘောပေါက်တာပါကိုခင်ဗျားတို့မေ့တယ်ဒါဖြေရမှာပါပဲနော်ဘယ်ကလာခဲ့ကြသလဲအိမ်ကလာတယ်မလုံနဲ့အင်္ဂလာမတော့သိတာပေါ့ဒီလိုတွေဘေဘွားကလာတယ်လို့မေးတာဘလူသိတယ်လဲပေါ့ဘလူမှမသိဘူးပေါ့ဒီလိုတွေဘဲသွားမလဲခြေသမီးတယ်ဘေဘွားရောက်ပါဘေဘွားသွားရမယ်ဘယ်ကတိလာမလဲဘလူသိမလဲပေါ့အဲမသိဘူးလားခြေသမီးဆိုတော့သိရမှာတော့သိတာပေါ့ဒီလိုတွေအဲသိသလားခြေသမီးဆိုတော့မသိဘူးပေါ့ဒါတော့ဘယ်နေရာသိမဲဘယ်ရွယ်မှာသိမဲဘယ်ပုံစံနဲ့သိမဲဘယ်ယောဂနဲ့သိမဲဘယ်သိနိုင်မှာမလဲဒီလိုလေအဲ့တော့မိမိတို့မရဏနုဒရီဘွားလာကဖက်ဆုံအကျိုးများနေတယ်လို့အောင်မြင်ထားပါ
ကဲဒီနေ့ညတရားကနည်းနည်းလေးပြောဖို့လေးညနေတယ်နော်တရားမဆုံးလို့မဖြစ်ဘူးဟိုခါနာမလိုက်ပုံဟိုဥပမာလေးတွေပြပြီးကားလာမရှင်းပြသေးဘူးပြီးတော့လူဝင်စားပြဿနာလည်းရှိသေးတယ်အဲ့လေးတွေရှင်းကြရအောင်အဲခါနာဖြစ်တယ်လို့အမြဲတမ်းသဘောတည်းတနာတော့အရင်ဆက်ပြီးကြပါဦးဟိုဤသာဆိုတာဘာမသိတဲ့တရားလဲလဲဟုတ်တယ်ဟောဒီခန္ဓာငါးပါးယုံနာတရားကြီးကိုဟောရနာရသေးတတ်ဖြစ်တတ်ပြတ်တတ်ဒုက္ခသစ္စာပါပါလို့မသိကြရကဝိသာသူသစ္စာမသိတဲ့ဝိသာရှင်ပါတဲ့အတို့ဘာလဲပြုပြင်းမှုသင်္ကာရအတို့ဒီပြုပြင်းမှုသင်္ကာရပါကြအတို့ဘာလဲသစ္စာမသိတဲ့ဝိသာရှင်ပြုပြင်းမှုသင်္ကာရအတို့ဒီကြောင့်ကျိုးစပါဝိသာပစ္စယသင်္ကာရသင်္ကာရအတို့ရင်ဘာတွေကျိုးပေးတယ်လဲခန္ဓာငါးပါးယုံနာတရားကြိုးပိသည်ခန္ဓာငါးပါးယုံနာတရားဘဲ့တော်ကြောင့်ကြိုးပိရပါလေပြုပြင်မှုသင်္ကာရအာရုံလိုပြုပြင်မှုသင်္ကာရပါကြောင့်အာရုံပါလေသစ္စာမသိတဲ့ဝိသရှင်ပြုပြင်မှုသင်္ကာရအာရုံသည်ပြုပြင်မှုသင်္ကာရအောက်ထုတ်ခြင်းကြောင့်ခန္ဓာငါးပါးယုံနာတရားကြိုးပိသည်ကြောင့်ကြိုးစပါဝိသပစ္စယသင်္ကာရသင်္ကာရပစ္စယခန္ဓာငါးပါးမိဂုံးလေးတွေပြေပါခန္ဓာငါးပါးယုံနာတဲ့သိတိကြပြမှာကဖန်ဆင်းတာလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာငါးပါးယုံနာတဲ့သိတကုရှင်တွေကဖန်ဆင်းတာလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာငါးပါးယုံနာတဲ့သိအလိုလိုပေါ်လာလာလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာငါးပါးယုံနာတဲ့ဝဖြစ်စီတယ်လက်တဲ့အကြောင်းမှန်းဒီဘယ်သူတွေပါလဲအဝိဇ္ဇာသင်္ခါရသည်ဘာဝဖြစ်စေတဲ့လက်တွေအကြောင်းမှာပါလေ။ဟဲ့ခန္ဓာဖြစ်ကြောင်းအမှန်တရားတော့ဘာသင်ပါလဲ။ဝိသိကိတ္တသင်္ဒီတံပြသင်္ဒီဆက်ပြပါ။အဝိဇ္ဇာသင်္ခါရကဖြစ်စေတာချင်းငါးသုရဝါတွေလားခန္ဓာငါးပါးလား။အဝိဇ္ဇာသင်္ခါရကဖြစ်စေတာယောက်ျားမိန်းမတွေလားခန္ဓာငါးပါးလား။အဝိဇ္ဇာသင်္ခါရကဖြစ်စေတာဒီပုဂ္ဂိုလ်တ attva တွေလားခန္ဓာငါးပါးလား။အဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ခန္ဓာငါးပါးယုံနာတရားတွေမှာယောက်ျားမိန်းမပုဂ္ဂိုလ်တ attva ငါးသူတို့ကဘာပါကလားမပါဘူးခန္ဓာဖြစ်ကြတဲ့မှာပုဂ္ဂိုလ်တ attva ယောက်ျားမိန်းမငါးသူတို့ကမပါတဲ့ဘောကြတော့ဗာလိတိပြောသက္ကာရိပြောခန္ဓာဖြစ်ကြောင်းညာရှင်ကတော့ဘာစဉ်ဒီစီးရဲ့ခန္ဓာနေသည်ဒါပေခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြောင်းနာလေရသည်ဘာပြောရဲ့ဘာစဉ်နေပါလိမ့်သက်ကာရီနဲ့ပြုတ်တဲ့ဝိသီကိလသင်္သသို့သောခန္ဓာဖြစ်ကြောင်းတရားတွေဘယ်ကားလားလို့အာရုံကြကြပါလိမ့်အကျိုးတရားတွေလားအကြောင်းတရားတွေလားလုံနေပြီးတော့တိတ်ကာရတော့အဝိဇ္ဇာသင်္ခါရတုကအတိတ်ကြောင်းတရားနှစ်ပါးအာထုကြတဲ့ဟောင်းခန္ဓာငါးပါးတော့ဘယ်ရောက်သွားပါလဲချိုးပြဲခဲ့ပြီ၊ကွယ်လွန်ခဲ့ပြီ၊တည်ကြည်ခဲ့ပြီ၊ပြန်ပြောကြည့်ချုပ်ပြခဲ့ပြီ၊ကွယ်လွန်ခဲ့ပြီ၊တည်ကြည်ခဲ့ပြီ၊ခိုင်မြဲလို့လားမခိုင်မြဲလို့လားမခိုင်မြဲပါဘူးခင်ဗျာမခိုင်မြဲတဲ့သဘောရှိလို့အတိတ်ကြောင့်နေရာနှစ်ပါးအာထုကရဟောင်းခန္ဓာငါးပါးချုပ်ပြကွယ်လွန်တည်ကြည်ကြတာသဘောကြရင်ခိုင်နေမြဲတယ်လို့ယူမှတဲ့ဗာဒိတိပြောမလဲတတတတိပြုတ်တယ်သို့သောဟောင်းခန္ဓာငါးပါးကမခိုင်မြဲတဲ့သဘောရှိလို့ချုပ်ပြကွယ်လွန်တည်ကြည်ခဲ့ရညာတော့လေတည်ပြီးတော့ပြတ်ထွက်သွားလားသူချုပ်ပြတည်ပေါ်ဝန်းသွားတဲ့နေရာမှာသူနဲ့အလားတူနောက်တော့အသိခန္ဓာထင်ရပေါ်စေဖို့ကြီးအဝိဇ္ဇာသင်္ခါရာတုသောအကြောင်းမျိုးစီအပြင်ကျေးဇူးပြုထားသေးသလားသောတာပန်အကြောင်းမျိုးစီအပြင်ကျေးဇူးပြုထားသေးသည်ဒါတေးပြီးတော့ပြတ်ထွားပေါ်ရမို့လားသဘောကြရင်တေးရင်ပြတ်တာပါဘလို့ယူမတဲ့ဗာဒိတိပြောမလဲသောတာပန်ဟုတ်စီရတိပြောတယ်ဒါအကြောင်းခန္ဓာအဟောင်းခန္ဓာအတိတ်ခန္ဓာအပြက်ခန္ဓာဘက်ကနေဒိဋ္ဌိဖြုတ်ပြတယ်နီးလို့အောင်မိဒါပါယခုဘယ်ကာလမှာဘယ်ခန္ဓာနဲ့မြတ်တူနေရပါလိမ့်မလားဒီကဘုပ္ပိတဲ့ပိဿုပ္ပံကာလမှာပိဿုပ္ပံကျိုးတော်လာဖြစ်နေအတူနေရတဲ့အသိခန္ဓာ၅ပါးရလေအလိုလိုပေါ်လာပါလားချုပ်ပြက်ကိုယ်လုံးဝပြည့်ပြည့်တဲ့ဟောင်းခန္ဓာ၅ပါးရဲ့အကြောင်းမကင်တော့အပြင်ပေါ်လာတဲ့ကျိုးတရားတွေလားဖြစ်ကိုယ်လုံးဝပြည့်ပြည့်တဲ့ဟောင်းခန္ဓာ၅ပါးနဲ့ပိဿုပ္ပံကာလမှာအတူနေရတဲ့အသိခန္ဓာ၅ပါးတို့သည်ကြောင်းကျိုးအပြင်ပြတ်နေသလားကြောင်းကျိုးအပြင်ဆက်နေသလားကြောင်းကျိုးဆက်နေသောကြောင့်ကြောင်းကျိုးပြတ်တာပါပဲလို့ယူမတဲ့ဗာဒိတိပြောမလဲသူရတဲ့ပြုတ်တယ်သို့သောပိစုတ်ဘာကလာမှာအတူနေကြတဲ့အသိခန္ဓာနာကိုတော့ချုပ်ပြက်ကိုလုံးဝပြည့်ပြည့်အဟောင်းခန္ဓာငါးပါးသည်တဇိုးတတိတတိုးတတိတပိုင်းသဇတမုံတမောလိုက်လာနိုင်ပါလားလိုက်လာနိုင်ပါဗျာ
ခုလာနိုင်ပါသလားမလာနိုင်ပါဘူးခင်ဗျရွှေ့လာနိုင်ပါသလားရွှေ့လာနိုင်ပါဘူးခင်ဗျကြောင်းလာနိုင်ပါသလားကြောင်းလာနိုင်ပါဘူးခင်ဗျအစ်စ်ခန္ဓာတော့ဘယ်ဟောင်းခန္ဓာမှာမလိုက်ပါနဲ့နားသဘောကြအရင်ခန္ဓာလိုက်နာပါပဲလို့ယူမှားတဲ့ဗာဒိသိပြောမလဲသတ္တရတိယုတ်ဒီဘယ်ကာလဘယ်ဘဝဘယ်ခန္ဓာထဲမှာမှပုဂ္ဂိုလ်သတ္တဝါမှာပါတဲ့သဘောကြရင်သတ္တရတိဒီဟောင်းခန္ဓာမှာခံမြင်တဲ့သဘောကြီးလို့ချုပ်ပြည့်သေးဘဝဝင်ခန္ဓာသဘောကြရင်သတ္တရတိယုတ်တဲ့အတန်တချင်းတိုးသွားနော်သတ္တရတိယုတ်တဲ့အကြောင်းမပြတ်လို့အကျိုးပေးအသိခန္ဓာတရားပေါ်နာသဘောကြရင်သတ္တရတိယုတ်တဲ့အဖြစ်ကိုသဘောကြတော့ဗာဒိတိပြုတ်အပြက်ကိုသဘောကြတော့ဗာဒိတိပြုတ်ပဲဖြစ်ပြတဲ့မှာမှာပုဂ္ဂိုလ်သားတော်မှာပါတော့ကြတော့ဗာဒီတိပြောသာပြည်စုံလုံးတော့သုလာသောတပညာဉ်ညာမြကလေးလို့မပြောင်းမပြောင်းစောင်းကြောင်သိမ့်ပိုက်ထားကြပါပိုင်းနေပဲစီဒါမသိလို့ရင်ဗုဒ္ဓဘာသာအစ်စ်မဖြစ်သေးဘူးအရေးကြီးတာကပုဂ္ဂိုလ်သားတော်မဟုတ်တာမုံမှန်သိတာအတိအောင်ကြိုးစားဒါတက်ကကြီးပြုတ်တာပေါ့ဘယ်ယုံနာခန္ဓာမှာခိုင်နေမြဲလို့မရှိဘူးမခိုင်မမြဲလို့ပဲချုပ်ပြတ်သေးဘောဝင်နေရတာထားလိုက်ပိုင်းနေမမြဲလို့လည်းပြက်ရတာပေါ့သိရတာပေါ့မပြက်လို့လည်းဖြစ်ရတာပေါ့လောကကြီးတို့ကမြဲတယ်တရားလည်းတခုမှမရှိဘူးသင်္ခါရပတ္တဒါနာတိတော့ရှိတာကိုသူတို့တွေဘုရားကိုယ်တော်မြတ်ပြိဋိဌာန်ပြုတော်နေမှာနောက်ဆုံးသာဝကဖြစ်တဲ့သူဘပရပိုက်ကမေးတာမိဂုံလေးသုံးခုကိုမြတ်စွာဘုရားတဲ့အဲကောင်းမင်းမသွားတဲ့တတ္တဝါတွေခြေရာရှိပါသလားတဲ့ဘယ်လိုလုပ်ရှိမလဲပေါ့ကောင်းမှာပညာကြီးပဲသူတို့တွေအဲ့တော့အထရမမရှိတော့တာအထရမရှိဘယ်လိုလုပ်ခြေရထင်နိုင်မလဲပေါ့ဒီလိုတွေအဲ့ဒါဘုရားမရှိဘူးကွာတဲ့ဒီလိုတွေနောက်တကအရှင်ဘုရားတာနာမှာလို့ရတပါးသောတာနာတွေမှာခရိယံတာနာမဟာမေတ္တာနာအကုန်လုံးထားရောက်တာနာကအဆုံးမောက်တာနာလောက်မိတယ်ပါရှင်တော်မြတ်ဘုရားတာနာမှာလို့ရတပါးသောတာနာမှာသောတပန်သက္ကရာကအနာဂံအရိယယဟနာတွေဖြစ်နိုင်ပါသလားဘုရားရှိနိုင်ပါသလားဘုရားမရှိဘူးကွာတဲ့ဘုရားယတိပြတ်ဖြေတာဘာဖြစ်လို့မရှိသလဲမဲ့ခင်ကျင့်မှမရှိတာကိုမဲ့ခင်ကျင့်ဆိုသီလတမာတိပညာသိခါသုံးပါဆိုမဲ့ခင်အကျင့်လမ်းစဉ်ကဘုရားဘာသာမှမရှိတာတောင်းဖို့တခြားသောဘာသာသာနာတွေမှာမဲ့ခင်ကျင့်လုံးဝမရှိလို့ဘုရားကအရိယာမရှိနိုင်ဘူးကွာယတိပြတ်ဖြေထားတာနောက်ဆုံးနှစ်ပေကောင်ကသင်္ခါရတရားများမြဲပါသလားတဲ့သင်္ခါရတတ္တတာနတ္ထိကွာသင်္ခါရအကြောင်းပြင်မှာပေါ်တယ်အကျိုးသင်္ခါရတရားမှာတတ္တတာခိုင်နေမြဲတို့နတ္ထိဘယ်တော့မှမယူပါနဲ့သင်္ခါရတရားဘယ်တော့မှမမြဲဘူးကွာဘုရားအပြတ်ဖြေထားတာဒီလိုဒီအဲ့တော့မြဲတယ်လည်းမရှိဘူးပေါ့ပြတ်သွားတော့သားလည်းမဟုတ်ဘူးပေါ့ဒီလိုဒီပြတ်ထွက်သွားတဲ့လောကကြီးစိတ်သုံးသွားမှာပေါ့မပြတ်လို့ပဲလောကကြီးကဟိုတက်ရှိတက်တော့လှုပ်လှုပ်ရှားရှားဖြစ်နေကြတာကိုသူတို့မမြဲလို့လည်းဥာဏာရတေးရတာပေါ့ဒီလိုဒီအဲ့တော့ဒါကဒီခင်ချင်းလည်းမမေ့သေးဘူးနော်ဒါအဝိဇ္ဇာသင်္ခါရအဝိဇ္ဇာသင်္ခါရအထုကကြတော့ယခုပြည့်စေပိစုပန်ကာလမှာပိစုပန်ကျွတ်တော်ဖြစ်နေဒီမှာအတိတ်ခန္ဓာငါးပါးရမနေကြဘူးလားအဘိခန္ဓာဝါစိတ်စေတသိက်ရုပ်တွေပါပဲဒီလိုတွေဒါဖြင့်ရနေတဲ့ဆိုတော့ရတာဇာတိပေါ့ဗျာဇာတိမှာရလို့ရှိရင်ဇရာမှာမဟူရပြီဘူးလားမဟုတ်ပါဘူးဗျာဇာတိမှာမနာရပြီဘူးလားမဟုတ်ပါဘူးဗျာမရဏမှာလမ်းမဆုံးရပြီဘူးလားမဟုတ်ပါဘူးဗျာမွေတာကဇာတိနေတာကဇရာဇာတိသေးတာကသုတိတဘောတခန္ဓာဖြင့်ပြောမှဆိုရင်မွေတယ်နေတယ်သေးတယ်တခဏခန္ဓာဖြင့်ပြောပါဆိုရင်ဒီဘာတီပဲမဖြစ်တီပဲပဲသို့သောနေဘောမရသေးဘောတည်ကြပြီလားအဲမွေလာရင်တည်ရမှာပဲဖြစ်လန်းပြရမှာပဲဒီလိုပေါက်တာပါတပင်းဒီအကြောင်းတရားတော့အထုကြတဲ့ဟောင်းခန္ဓာ၅ပါးတော့ခုရှိသေးသလားရှိပါပါဘုရားမရှိတော့ဘူးဘယ်ရောက်သွားမလဲလို့မေးရင်ချုပ်ပြခဲ့ပြီ၊ကွယ်လွန်ခဲ့ပြီ၊တည်ကြည်ခဲ့ပြီဒီလိုတွေဒါလေးနဲ့ပြပြတော့မှတကြောလောက်ပြန်တော့မှနှွေးလဲကြအောင်နော်လုံးလေးပြီးသောအတိတ်ကာလတော့အဝိဇ္ဇာသင်္ခါရတို့သောအတိတ်ကြောင့်တရားနှစ်ပါးအထုကြတဲ့ဟောင်းခန္ဓာ၅ပါးတော့ခုရှိသေးလားရှိပါဘူးဗျာဘယ်ရောက်ဘယ်ရောက်ပါပါလဲထုတ်ပြခဲ့ပြီ၊ကွယ်လွန်ခဲ့ပြီ၊သိကြည့်ခဲ့ပြီ၊ခိုင်မြဲလို့လားမခိုင်မြဲလို့လားမခိုင်မြဲပါဘူးဗျာမခိုင်မြဲတဲ့သဘောကြီးလို့အတိတ်ကြောင့်တရားနှစ်ပါးအထုကြတဲ့ဟောင်းခန္ဓာ၅ပါးထုတ်ပြကွယ်လွန်သိကြည့်ကြတဲ့သဘောကြရင်ခိုင်နေမြဲနေပါပါလို့ယူအမားတယ်ဗာဒိတိပြောမလဲမခိုင်မြဲပါဘူးဗျာတတရတိပြုသည်သို့သောဟောင်းခန္ဓာ၅ပါးသည်မခံမြင်မြဲတဲ့သဘောကြီးချုပ်ပြက်သေးပွဲချုပ်ပြက်ကွယ်လွန်သေးကြီးကရညာတော့လဲသေးပြီးတော့ပြတ်သွားတော့လားသူချုပ်ပြက်သေးပွဲဝင်သွားတယ်နမသူနဲ့လားသူနောက်တဲ့အတိတ်ခန္ဓာထင်ရပေါ်သေးဘူးကြီးအဝိဇ္ဇာသင်္ခါရတိတော့အကြောင်းမျိုးစေးအပြင်ကျေသိပြီထားကြသေးသလားဟဲ့သေးပြီးတော့ပြတ်သွားတော့မလားသဘောကြရင်သေးရင်ပြတ်တာပါပဲလို့ယူမတဲ့ဗာဒိတိပြောရမလဲ
ဆူလိုက်ပြုတ်တယ်ဒါအကြောင်းခန္ဓာအဟောင်းခန္ဓာအတိတ်ခန္ဓာအပြက်ခန္ဓာဘက်ကနေဒိဋ္ဌိဖြုတ်ပြတယ်ဤလိုအောင်မိတာပါယခုဘယ်ကာလမှာဘယ်ခန္ဓာနဲ့များတူနေကြပါလိမ့်များယခုပြည့်စုံပြည့်စုံပါကာလမှာပြည့်စုံပါကျွတ်တော်အပြင်အတူနေရတဲ့အတိတ်ခန္ဓာ၅ပါးရလေအလိုလိုပေါ်လာပါလားချုပ်ပြက်ကွယ်လွန်မပြီးပြတဲ့ဟောင်းခန္ဓာ၅ပါးရဲ့အကြောင်းမကင်သွားပင်ပေါ်ရတဲ့ဂျိုတရားတွေလားပြန်ကွယ်လုံးမပြီးဖြစ်တဲ့အောင်ခန္ဓာ၅ပါးနဲ့ပိစုပန်ကာလမှာအတုနိယအသိခန္ဓာ၅ပါးတို့သည်ကြောင်းကျွားပြင်ပြတ်နေသလားကြောင်းကျွားပြင်ဆက်နေသလားကြောင်းကျွဆက်နေသောသဘောကြောင့်ကြောင်းကျွပြတ်တာပါပဲလို့ယူမတဲ့ဗာဒိတိပြောမလဲသို့သောပိစုပန်ကာလမှာအတုနိယအသိခန္ဓာနောက်ကိုတော့ချုပ်ပြက်ကွယ်လုံးမပြီးဖြစ်တဲ့အောင်ခန္ဓာ၅ပါးသည်တဇိုတတိတတိုတတိတပိုင်းတစဓမုံဓမောလိုက်လာနိုင်ပါသလားလာနိုင်ပါဘူးခုလာနိုင်ပါသလားရွှေ့လာနိုင်ပါသလားရွှေ့လာနိုင်ပါဗျာပြောင်းလာနိုင်ပါသလားပြောင်းလာနိုင်ပါဗျာအဲ့ဒါအတိတ်ခန္ဓာလို့ဘယ်အောင်ခန္ဓာမှာမလိုက်ပါနဲ့နာသဘောကြရင်ခန္ဓာလိုက်နာပါပဲလို့ယူမတဲ့ဗာဒိတိပြောမလဲသတ္တတာဒိတိပြုတ်သည်ဘယ်ကာလဘယ်ဘဝဘယ်ခန္ဓာထဲမှာပုပ်ကွက်တော်မှာပါတာသဘောကြရင်သတ္တတာဒိတိပြုတ်သည်အောင်ခန္ဓာမှာခံမြင်မဲ့တဲ့သဘောရှိလို့ချုပ်ပြက်သေးဘဝဝင်ကနာသဘောကြရင်ချုပ်ပြက်သေးဘဝဝင်ကနာသဘောကြရင်သတ္တရဒိဋ္ဌိအကြောင်းမပြတ်လို့အကျိုးပေးအတ္တခန္ဓာတရားပေါ်နေသဘောကြရင်ဥစ္စာရပြုံးတဲ့အဖြစ်ကိုသဘောကြတော့ဘာဒီဒီပြုံးအပြက်ကိုသဘောကြတော့ဘာဒီဒီပြုံးဘယ်ဖြစ်ဖြစ်တဲ့မှာမှပုဂ္ဂိုလ်သတ္တဝါမှာပါသဘောကြတော့ဘာဒီဒီပြုံးမပိုင်ညာသေးဘူးနော်ရွံ့တုံ့တော့ဖြစ်နေကြသေးတယ်အဲ့တော့ဟောင်းခန္ဓာမချိုးဘဲနဲ့အတ္တခန္ဓာမပေါ်နဲ့အတ္တခန္ဓာပေါ်နဲ့ဟောင်းခန္ဓာမရှိရတော့ဘူးဘလိုတွေဒါပေမဲ့ဘလိုဘလိုတွေဘဝအခုပြောင်းတယ်ကဒီခန္ဓာဖြစ်စဉ်ဆိုတော့ပဋိစ္စသမ္ပါဒရားနားမလည်လို့ရင်ဘလိုမှညာနဲ့မရှင်းနိုင်ဘူးပေါ့ဘလိုတွေဒါမှမဟုတ်သေးပြီးတော့သွားတဲ့တို့ဟိုခொနည်းကမလည်းမရှင်းဒီအိမ်သားကမကြွသေးဘူးမထွက်သေးဘူးလို့ဘလိုတွေအယူတွေမျိုးမျိုးရှိနေကြတာကိုသိတော့လေဗုဒ္ဓဘာသာတွေကသစ္စာတွေအတော်ဖြစ်ကြတယ်နော်ကရုကထေရတာကတစ်မျိုးလက်မရှိမှကျိုးနဲ့ပူချီရတာတစ်မျိုးဘယ်လိုတွေပြီးတော့အစာလေးပါလေပြင်ပြီးကလာခေါင်းရင်နာမှာထပေးရတာတမျိုးဘယ်လိုတွေဘုန်းကြီးတို့လွန်ခဲ့သောနှစ်ပေါင်း200ကျော်ကကျမ်းပြသွားတဲ့သုတဂတိရှုဘောကျမ်းထဲမှာကျတော့ပြာလေးသဘောထဲမှာထည့်ပြီးတော့မှအနာချပေးထားတယ်တဲ့အဲ့တော့တေသူကသူဖြစ်ရဘွားကလာပြီးကခြေရာချပြတယ်လို့ဆိုအယူရှိလို့တဲ့ဘယ်လိုတွေအဲ့တော့ဒီသတ္တရာတိဥစ္စရာတိအယူရဒီဘောဘောတန်တရာကစပြီးကြဒီယူတွေကမှားလာကြကြတာကိုတော့ဖះမပွင့်ရင်အယူမှားတွေနဲ့တန်တရာကြီးကျင်လဲနေတာပဲဖះပွင့်လာတော့တမဒီအယူမှားတွေကလုံးဝကွဲပြောက်မသွားဘူးနည်းနည်းယော့သွားတာပဲရှိတယ်ဘယ်လိုတွေယနေ့ချိန်ကမှကြည်ပါဖះပွင့်ရင်အိန္ဒိယနိုင်ငံအုံယူဇနာရှိကမိသမဒေသကြီးမှာဖះသမားတွေကွဲပြောက်ပြီးကလာမိသားတွေတဲ့ယူတွေကိုတုံးလုံးကြီးတွေဂျင်းဖုံးကြီးဂျင်းဖုံးကြီးတွေပေါ့ကိုတုံးလုံးကြီးတွေဘယ်လိုတွေကရုံးတော့ကရုံးနေပါဘာမှဥစားလည်းမကကိုတုံးလုံးနေတာပဲဘယ်လိုဒီအဲ့ဒါကိုကြည်ညိုသူတို့နိုင်ငံနဲ့သူတို့လူမျိုးနဲ့သူတို့တော့ကြည်ညိုလိုက်ကြတာဖုံးလို့တပိတ်တော်တယ်မရှိဘူးပေါ့လက်နဲ့ဆုံးခါနဲ့ပေါ့လက်သေးကိုထည့်ပေးရတယ်ပေါ့ဒီတိုင်းမဲ့ကားတဲ့ခွေးရက်တယ်လို့ရက်သားပါတာပေါ့ဘယ်လိုဒီအဲပြီးတော့မှကားတဲ့ဘေးကနေတော့ကြည်ညိုထားတဲ့လက်သေးဘွားတွေမှာတုပ်ပြူပေးဘယ်လိုဒီအဲ့လိုဒီကြည်ညိုဘယ်လောက်ထောက်တက်တက်ဆောင်ယူမနေသေးလဲဆိုတာအယူမနဲ့ပုံကငါတို့ယူမနေပါလားဆိုတော့ဟိုငုံတော့မနေဘူးရင်ကော့နေတာငါတို့ကလွဲပြီးတည်းကလာကျန်တဲ့သူတွေဘယ်သူမှတလောကလုံးအယူမမှန်ဘူးပေါ့ဘလူတွေအဲ့တော့ဒါမို့ဘာသာမှအယူမလက်ခံကျင့်သုံးနိုင်ဖို့ဆိုတာဘဝအသင်ကျင့်တန်းနာမပြောနဲ့ကမ္ဘာအသင်ကျင့်တန်းနာမှာဒီရင်တစ်ခါကျုံးမအမတန်ခဲရင်လေးချင်းအခုခင်ဗျားတို့ပြုတ်ကျုံကြိုက်နေကြကျုံးနေကြပါပြီကျုံးနေကြပါပြီဒီအခွင့်အရေးလေးနဲ့ဆုံတော့ကိုလက်လို့မခံလိုက်ကြနဲ့ဘလူတွေအဲ့တော့ဘောကတန်တရိတ်ဆိုကအမှန်ရှိလျက်ထွေပြတာမတော်တမန်လူဖြစ်လူပါလဲရခဲ့တာမှန်တယ်အကယ်တမ်းသူကအကြောင်းကောင်းလို့ရလာပြန်အောင်တော့တကယ်လို့များအဖေမအမေမပဲတင့်သွားမယ်ဘာသာမပဲကတင့်ကြအောင်ပါအနစ်နာတကအနစ်နာဆိုတဲ့အထက်မှာဘာသာမပဲတင့်တာအနစ်နာဆုံးကြက်ကြက်ဘာသာမလေးလေးကြက်ကြက်အပဲရွဲ့နဲ့လေးလေးကြက်ကြက်ဘာသာမလေးလေးကြက်ကြက်အပဲရွဲ့နဲ့လေးလေးကြောင်းတဲ့ရှိရီဘလူတွေညနေရဟိုတဲ့နေတွေဖွင့်ကြည့်တော့အာဖရိကတိုင်းမှာတော်တော်ဗုဒ္ဓဘာသာတွေပြန့်ပွားနေပြီ။အာဖရိကတထိုင်လုံးနီးနီးလောက်။ဥပမာပြည်တရားဆိုတဲ့ဂမ်ဘီယာကလွှဲရင်ပေါ့လေ။ကျန်တာအကုန်လုံးဗုဒ္ဓဘာသာတွေအကုန်လုံးရှိနေပြီ။
ဟိုတောင်အာဖရိကကဗုဒ္ဓဘာသာအများဆုံးပဲတဲ့ဘယ်လိုတွေဘယ်နိုင်ငံလဲမသိဘူးဗုဒ္ဓဘာသာဥယျာဉ်နှစ်ပေါင်းလောက်ပြည်နေတဲ့ဘယ်လိုတွေနောက်မနေ့ကလည်းတက်လာဆိုတဲ့အိန္ဒိယကဟိုပြည်နယ်ဝန်ကြီးချုပ်နဲ့တူပါတယ်ဝန်ကြီးချုပ်နဲ့တကွဗုဒ္ဓဘာသာကူးပြောင်းကုန်ကြတာတဲ့ဘယ်လိုတွေဘုန်းကြီးဗုဒ္ဓဂယာမှာသွားဗုဒ္ဓဘာသာက6လပြီသားနဲ့နောက်ဆုံးငါးကောင်းမြတ်မှာအထုတ်နေတော့ငါဆိုရင်အဲ့เจ้าနယ်ဆရာတော်ကသူကဟိုတရိပူရာပြည်နယ်တို့ကတော့မလားသူเจ้าခွဲရှိတယ်အဲ့ဒီကလေးတွေကို तू ကကိုရင်လေးတွေဝတ်ပေးသူကဘာသုံးမျိုးလောက်သင်ပေးတယ်အင်္ဂလိပ်လိုလည်းသင်ပေးတယ်ဗမာသာလည်းတတ်အောင်သင်ပေးတယ်ပြီးတော့မှဟိုဘင်္ဂလီဘာသာလားဟိန္ဒီဘာသာလားအဲ့ဒီဟာလည်းသင်ပေးတယ်ဒီလိုတွေနောက် तू ပြောတယ်ဟိုအနောက်ဘုံဘေးပဲဘုံဘေးနယ်ပဲမှာတဲ့ဇာနေလူမျိုးတွေပေါ့သူကဇာနေရဇာတရဇာမြင့်ရသုံးမျိုးရှိခွဲကြတာလားကိုဇာနေလူမျိုးတွေတဲ့အဲ့တော့ဘုရားဘာသာကူးပြောင်းတာပန်း20လောက်ရှိနေပြီတဲ့ထမဆရာမရှိဘူးတဲ့အရှင်ဘုရားမင်းကြွပြမှာပါဏာမပြုတ်နိုင်မလားတဲ့တပည့်တော်အရှင်ဘုရားတို့လိုအဲ့တော့နိုင်ငံရပါဏာပြုတ်မစွမ်းနိုင်ဘူးလို့ဗမာပြည်မှာတောင်မှအဲ့တော့တပည့်တော်ပြင်နေတဲ့နေရာတွေလိုက်အကုန်လိုက်မဟောနိုင်ဘူးလို့ဒီလိုတွေဒါပြင်သူဥရဝေလာတော့မှာဘုရားကိုယ်တော်မကြီးဒုက္ခရစီရာကျင့်တော်မူတဲ့ဥရဝေလာတော့မှာရိတ်တာတီထောင်ထားတယ်ဒီလိုတွေရိတ်တာတီထောင်ထားတယ်အဲ့မှာဆိုဥဆုံးဝါရင်းမှာဘုန်းကြီးနဲ့တရားစကားမောချင်းမြင်ဟိုစကျင်းပါကျင်တာကိုဘုန်းကြီးကတာဝန်တော့ခံရတယ်ဒါပေမဲ့ဘုန်းကြီးဘက်ကအကြောင်းမညွှန်ညွှန်ဘူးပေါ့ဒီလိုတွေဘုန်းကြီးကအကြောင်းမညွှန်ညွှန်တော့အဲ့တော့တခြားသောတင့်တော်တင့်လျော်ရဲ့တပားတဲ့ဒါအဲ့တော့စီစဉ်မားဆိုမှအကြောင်းပြန်လဲရတယ်ဒီလိုတွေအဲ့တော့ဗုဒ္ဓဘာသာကဟိုရေပက်မွန်တဲ့တရားတွေလည်းမှန်တယ်ပြီးတော့မှအစမ်းတက်လည်းခံနေတာကိုအေးဟိပတ္တိကောဆိုအေးဟိလာသဘပတ္တာရှူသမ်းမှာအဲ့ဒီလိုဒီတိုင်းရှုလို့ဒီတိုင်းမတွေ့ရင်ပြောရင်နဲ့ပြောပေါ့ဘယ်လိုတွေအဲ့တော့တခြားသောဘာသာဘယ်လိုစိန်ခေါ်ရဲတဲ့ဘာသာတွေမဟုတ်ဘူးဘယ်လိုတွေအဲ့တော့မျက်စိဇုံလုံးကန့်တကားတဲ့သူတို့ထာဝရပြောတာသူတို့ဘုရားပြောတာဇုံလုံးကန့်မှမယုံရမှာဘယ်လိုတွေမှားသည်ဖြစ်သည်ဖြတ်မှန်သည်ဖြစ်ဝေဖန်ခွင့်မရှိဘူးဘယ်လိုတွေဖုတ်ဗုဒ္ဓဘာသာကဝိပဇဝါဒီလို့ခေါ်တယ်ဝေဖန်ပိုင်းခြားပြီးဒီကားမှာလက်ခံရတာတောင်းမဘုရားကိုယ်တော်မြတ်ကြီးကငါကိုယ်တော်ငါဘုရားကိုယ်တော်တွေခေါ်တာတောင်းမကျုပ်တဲ့လက်မခံနိုင်အောင်လေမင်းတို့ခန္ဓာနဲ့တိုက်ဆိုင်ကြည့်အောင်လေသူတို့ငါဖះကမင်းတို့ခန္ဓာမှာဖြစ်ပျက်ရှိလို့ဖြစ်ပျက်ရှိတယ်လို့ငါဟောတာတဲ့ချက်ချင်းလက်မခံနိုင်အောင်လေမင်းတို့ညာနဲ့ခန္ဓာတို့ညာသွင်းကြည့်လိုက်အောင်လေညာသွင်းကြည့်လို့ငါဖះဟောတယ်ဖြစ်ပျက်မြင်မှငါဖះဟောတာလက်ခံပါတဲ့ဒီလိုဒီဓမ္မပိစကတိကကိုယ်တည်းပြီးဟာလိုရင်းကြဆုံးမယ်တန်ဋိဌိကောတန်ဋိဌိကောဆိုတာတာမန်ပတ္တိတဘောတာမန်ညာကိုယ်တည်းပတ္တိတဘောအဲတိရတဲ့တရားပေါ့ကိုယ်တိုင်တိမကိုယ်တိုင်ကြည့်မကိုယ်တိုင်တိရတဲ့တရားပေါ့အငှားကြည့်လို့မရဘူးပေါ့ဒီလိုတွေတာမန်ညံကိုယ်တိုင်ပတ်တိတာပေါ့မြင်အောင်ကြည့်ရတာဒါဝိပဿနာလို့ထိုးတယ်အဲ့တော့ဒီခန္ဓာကြီးဆိုတာကတန်တရာကြီးရဲ့ရှည်လျားအထွေပြနေတော့ဘယ်ခန္ဓာကလည်းမပြောနိုင်ဘူးပေါ့ဒီလိုတွေအတိတ်ခန္ဓာနဲ့ကုန်ခဲ့လာပြီပေါ့ခုပိဋကဘာခန္ဓာလည်းတခဏအသေးလေးတစ်ဖက်ဖက်တလားလားနဲ့နေမစဲညာမစဲပြိုကွက်ပြည့်စည်နေတာအမှန်ပဲပေါ့ဒီလိုတွေအဲ့တော့ပြုတ်ခွက်ပြက်စီးတဲ့အဟောင်းခါနာဘယ်လိုသိခန္ဓာတော့ပြောင်းလိုက်နိုင်မယ်လေအဲ့ဒါနဲ့ပတ်သက်ပြီးကြလိုက်ပြုလို့ရှင်ဆရာတော်ဘုရားကြီးတော်စီမီဖျောင်းနံနေတဲ့ဥပမာပြတော်မူတယ်ဆရာတော်ဘုရားကြီးဒိဋ္ဌိပြုတ်တရားနဲ့နာဘူးကြမှာပါအဲ့တော့ဖျောင်းနေအိမ်ငတိန်ကဖျောင်းနေထုံထားတဲ့ဆိုကြပါဆိုတဲ့အိနိနာချင်းကသူ့မှလည်းမိကြီးကလွယ်တကူရှာမတွေ့လို့မှန်ဝါလည်းမိုက်နေတော့ဖျောင်းနေနဲ့ရယူလာတော့မှမိလေးတို့ဦးမနဲ့ဆိုတော့တို့ဦးကပြန်သွားတယ်တဲ့ဒီလိုတွေဒါပေမဲ့ပထမမိသည်ဒုတိယမိနော်လိုက်သွားပါပါမေးကြီးတော့လိုက်သွားရင် तू ငြိမ်းရရမှာလေဒီလိုလေးမလိုက်တော့လည်းသေးကြတယ်သို့တော့ဒုတိယမိတော့ပွားသွားတာဒီ तू ခြေဆုခင်မှာလားမခင်ပါဘူးလိုက်လည်းမလိုက်နိုင်ဘူးခြေဆုလည်းမခင်ဘူးမလိုက်နိုင်တာသဘောကျရင်လိုက်တယ်လို့ယူမှတယ်ဗာဒီတိပြုံးတပ်ပရတိပြုံးတယ်ခြေဆုမခင်တာသဘောကျလည်းပြတ်သွားတာဟုတ်ပါသလားမဟုတ်ပါဘူးပြတ်ထွက်သွားတာမဟုတ်တာသဘောကျရင်ဗာဒီတိပြုံးအဲဒါဆရာတော်ဖျားရှင်းပြတော်မူတဲ့စီမီဥပမာနောက်တကစာလိုက်တဲ့သိက္ခာလေးနဲ့ဆရာတော်ကြီးရှင်းပြသေးတယ်အဲ့တော့တဲ့ဒီခက်ကတော့စာလိုက်တွေပါတယ်တော်တော်နဲသွားပြီနော်ဖုံးဆက်သေးတယ်အမှန်တန်သွက်လည်လာတာကိုအဲ့တော့ခြေတော်ကတော့လူစာလိုက်ပဲစာလိုက်လို့ဂျင်းနန်းတို့အာကိုရတာကိုမြန်ရင်ဂျင်းနန်းနဲ့ပို့ရတယ်အရိုးရိုးဆိုလို့ရင်ဒီတိုင်းပဲစာလိုက်ပုံနဲ့ထည့်ခဲ့ရတာပေါ့ဒီလိုဒီအဲ့ဒီမှာလိပ်စာလေးရေးပြီးကလာကိုပို့ရင်လည်းမြို့နဲ့အဲ့လူနဲ့နာမည်လိပ်စာလေးရေးပြီးကလာစားလိုက်မှထဲတော့စားလိုက်ကပို့တော့မယ်ဆိုတော့မှစားရတဲ့တဲ့တို့စားအိပ်ပေါ်မှာရိုက်ထည့်လိုက်တာကိုတထုံမြို့ပေါ့ဒီလိုဒီအဲ့တော့ဒီစားလေးဒီစားကြီးကလေးက
ဒီတသိမ့်နဲ့တကွာရန်ကုန်ပြည်ရန်ကုန်ကိုရောက်ရောက်သွားမှာပေါ့ဒါပြင်ဒီစားအိမ်ပေါ်မှာရိုက်လိုက်တဲ့တသိမ့်တုံးဒီစားအိမ်နောက်ကိုလိုက်သွားပါလားမေးကြည့်တော့မလိုက်တာလည်းသေးချာနေပေါ့သို့တော့ဒီစားအိမ်ဒီအလွတ်သွားလားသူ့ရဲ့သူ့ပေါ်မှာတသိမ့်ရပါသွားသလားเออตะไส้อ่ะปาโลแลปาตั้วโลแลหลูอาฐานะยောက်ตั้วล่ะกูดีตบ้อเบ้เออซาไอ้หน่าโกตะไส้ไล่มาตั้วดาเนห้าวขันนามไล่ดาเนดูซิตู้ซอตะไส้อ่ะปาตั้วน่ะอาจารย์မျိုးซีเนดูซิหลูอาฐานะยောက်ตั้วดาเนอะติขันนาปอดาเนดูซิเดี๋ยวไม่ดาบานอกตะกาพุ้งหลุไปเดอุปมาจารอโหเตยตี้เต้ปิ่นหมอมาเตยตี้เนี่ยแห่ว่นนี่อะเปิ้ลไล่เปิ้ลไล่เป้เปล่าจาบาซอโกอะละซะจินดาบีအပေမော်လည်းမတက်နိုင်ဘူးအဲ့တော့ရရရကြောင်ခဲနဲ့သလောက်ကောင်ဒုတ်နဲ့သလောက်ကောင်ကောက်ပြီးတော့မပြစ်ချမှာလားပြစ်ချမှာလားပြစ်ချမှာပေါ့စားရဖို့လိုရင်ကိုပြစ်ချတော့ဒီဒုတ်တွေခဲတွေကတည်ရသည်ကိုတဲ့တဲ့အခါဝင်းမှောင်မြောက်မှန်သွားပြီဦးလားတပည့်မြောက်သွားတဲ့ခဲနောက်ဒုတ်နောက်ကိုလက်ကလိုက်သွားပါမလားသို့တော့ဒီခဲတွေဒုတ်တွေအလိုလျောက်မြောက်သွားတယ်လက်ရအရှိန်ကြောင်းမြောက်သွားတာလားဒုတ်နောက်ခဲနောက်လက်ရဘာပါပါလဲအရှိန်ပါသွားတယ်ဒါပေမဲ့ဒုံနောက်ခဲနောက်လက်မလိုက်တာနဲ့ဟောင်းခါနာမလိုက်တာနဲ့ဒူသည်ခဲနောက်ဒုံနောက်အရှိန်ပါသွားတဲ့နဲ့အเจ้าမျိုးသေးနဲ့ဒူသည်တည်သည်ပြုတ်ကြတော့စားပါတော့နဲ့အတိကျူအတိခါနာပေါ်တဲ့နဲ့ဒူသည်ဘယ်လိုဒီအဲ့တော့ဒီသဘောတရားတွေကအမှန်တန်แน่แน่တယ်ညာနေတဲ့ဝေဘာပြီးကလာလက်ခံနေတာနောက်တစ်ခါညီတော်အာနန္ဒသောတပန်ဒီတဲ့တရားပေါ့ညီတော်အာနန္ဒသောတပန်ဒီတာကရှင်ဘုံနမထေဟောမှတရားတာကိုရှင်ဘုံနမထေဆိုတော့ကမန္တန်ဒီပုံနှင်းမရတာဓမ္မဂရိကအရာမှာဣဒရေရာမှုတဲ့မထေဒီလိုတရားဟောတဲ့နေရာမှာရှင်ဘုံနာဟောလဲအ ਨੇ ဆုံးသောတာပန်ဒီတာပဲတဲ့ဒီလိုဒီခေကြီးမှာရှင်ဘုံနာရှိဖို့အမှန်တန်ကောင်းတာဗောဒီလိုအဲ့တော့အဲ့ရှင်ဘုံနာမထေဥပမာပေးတာမှန်ဥပမာဗောခင်ဗျားတို့နေတဲ့နေရာဖိလိနေကြတာလည်းပဲမှန်ရှိမှရပြီးတကားလားဒီလိုအဲ့တော့မှန်နဲ့မှာရှင်မှန်ရှိမှသွားရတယ်မှန်နဲ့မှာဘာပေါ်လဲအရေးပေါ်တာဗောအဲ့ဒီရိတ်ကိုကြည့်ပြီးတော့မှမေးကြည်တယ်မှန်တဲ့အရေးသေးငားလားဟုတ်ပါပါငားဆိုလို့ရှိရင်မှန်တဲ့အရေးကငားပဲအပြင်းငားရတဲ့သူကသူတစ်ပါးဖြစ်ရတော့မလဲဒါပေမဲ့သူတစ်ပါးလားဟုတ်ပါပါသူတစ်ပါးဆိုရင်ရတဲ့သူနဲ့မတူပါဘူးလေဒီလိုလေငားလည်းမဟုတ်သူတစ်ပါးလည်းမဟုတ်တက်တက်မှမှန်ကြည့်လို့ရိတ်ထင်တာဒါပေမဲ့မှန်ရှိမှရတဲ့ပုဂ္ဂိုလ်ကမှန်တဲ့ကိုလိုက်ဝင်သွားပါသလားမှန်တဲ့လိုက်ဝင်မသွားတဲ့နဲ့ခေါင်းခန္ဓာမလိုက်တဲ့နဲ့ဒူးသည်သူမှန်ကြည့်တဲ့အကြောင်းကြောင့်မို့လဲဒီမှာအရေးထင်တာနဲ့အကျိုးပေးနဲ့ဒူးစီဒါညီရောအနန္ဒသောတပန်တီးတဲ့ဥပမာကလေးဒီလိုဒီအဲ့ဒါမှသူတို့ကအရေးပြအကောင့်ထင်တာကိုတထွားပြတလန်မြင်တဲ့ပုံကိုယ်တွေကိုဒီလိုဒီခဏတည်းကြတော့တလန်လောက်ပြမှာတထွားအမတထွားသုံးလို့ဟုတ်လားဗျဟိုမဲတလမလောက်မြင်တော့ဟုတ်လားဗျဒီလိုဒီသိအမြတ်သားမထားကြနဲ့နောက်တကဒီမှာတော်ဒီတောင်းလေးဒီမှာတော့တောင်ကလုံးကြီးတွေများတယ်နော်။ဟိုရှမ်းပြည်ရှမ်းမှာဘုန်းကြီးတို့ဟိုတော့ကရပူတယ်။ကြရားပြည်နယ်တို့ကြတော့တောင်ကတကတောင်ကပြံမတ်ဆောက်ကြီးတွေများတယ်။တောင်နှမ်းကြီးတွေများတယ်။အဲ့ဒီမှာစကားကြေကြမပြောပြောလဲပဲတင်တန်ကပြန်လာပြီ။ဒီလိုဒီဟေးဆိုဟိုမှာဟေးဆိုပြန်လာပြီ။ဒီမှာဒီပဲတင်တန်ဒီဒီလိုဒီဒီအလူလျောက်ပေါ်လာတော့အော်တဲ့လူရဲ့အကြောင်းကြောင့်ပေါ်ရသလား။ဒီလိုဒီဒါပြင်ပဲတင်တန်တော့အော်တဲ့လူကလိုက်သွားပါသလား။မလိုက်တယ်မလိုက်ကြောင်းလောအော်တဲ့လူရဲ့အကြောင်းကိမှာပါလားသိပါပါဘယ်တင်တော့ဟုတ်လားအဲ့တော့အော်တဲ့လူမလိုက်တဲ့ဟောင်းခန္ဓာမလိုက်တဲ့နဲ့ဒူးစီသို့တော့သူအော်ရင်အကြောင်းမကုံလားဟိုမှာပက်တင်တဲ့ပြန်လာတဲ့အသက်ခန္ဓာပေါ်တဲ့နဲ့ဒူးစီဒီလိုတော့ပေါက်ထားပါဒါတွေကခင်ဗျားတို့အမတန်ညာဝိပန်ပြီးကြတာကြည်နိုင်မှမှတော်ကကြနော်နောက်တခါကြည်သန်းဆယ်နှစ်သားလေးမောင်နေဆယ်နှစ်သားလေးငနီအနှစ်ဆယ်နှစ်ကျော်ရမောင်နီဒီလိုဒီ30ကျော်တော့ကိုနီ40ကျော်တော့ဥနီ50ကျော်တော့ဘိုးနီအဲ50ဆိုမိတွေပါလေရပြီကိုတဲ့ခင်မေကုံးလေးတွေပြေး10နှစ်ရငနီနဲ့20ရမောင်နီတယောက်တည်းပဲလားတယောက်တည်းပဲလားရေရေဖြေးပါတယောက်စီပဲလားတယောက်သေးလည်းမဟုတ်တယောက်သေးဆိုလို့ရင်10နှစ်ရွယ်ငနီက20ရွယ်ကြီးမောင်နေဖြစ်အောင်ကြီးမသွားနဲ့လေ20ရွယ်မောင်နေကြီးပြီဆိုတော့ကအရွယ်ရောက်တော့10နှစ်ရွယ်ငနီမရှိလို့20ရွယ်မောင်နေကြီးလို့ရတာဒီလိုဒီ10နှစ်ရွယ်ငနီသာတီးနေတာပဲဆိုလို့ရင်20ရွယ်မောင်နေကြီးပြည့်မကြီးရင်မလာနိုင်ဘူးဒီလိုဒီဒါဖြင့်10နှစ်ရွယ်ငနီဒီ
အဲ့တော့ဆယ်နှစ်ရငဏီမချုပ်ပါဘဲနဲ့မတိပါဘဲနဲ့မပြက်ပါဘဲနဲ့သုံးမမသွားပါဘဲနဲ့20ရမောင်းနေတော့မပြစ်လာနိုင်ဒီလိုတွေဒါပေမဲ့20ရမောင်းနေဖြစ်ရလားလားဒီလေဆယ်နှစ်ရငဏီချုပ်ပြက်ပေးကြည့်လို့ပဲ20ရမောင်းနေကြည့်ရင်လားဒါပဲဒီလိုတွေဒါပေမဲ့ဆယ်နှစ်ရငဏီသည်မရှိတော့မှ20ရမောင်းနေတော့ဖြစ်လာတာသက်ဆယ်နှစ်ရငဏီသည်မရှိတော့ဖြစ်ဆယ်နှစ်20ရမောင်းနေဖြစ်လာတော့ကြည့်ကြည့်နေသည်20ဆယ်နှစ်ရငဏီမရှိတာကနတ်တီနေသေးရမောင်နေပြောက်ကြီးစီးပြီလားပစ်စီရောနတ်တိပစ်စီရောတို့အောင်မိထားပါဒါနတ်တိနဲ့အတ္တိနဲ့အတော်သဘောပါသွားပြီနော်အဲ့ဆယ်နှစ်ရငဏီလေးကင်းပြောက်သွားမှနေသေးရမောင်နေလည်းမကင်းတော့ပြန်ပေါ်လာတာတို့တွေဒါပေမဲ့နေသေးရမောင်နေလေးမကင်းတော့ပြန်ပေါ်ဖြစ်ပေါ်လာဖို့ရေးဆယ်နှစ်ရငဏီကကင်းပြောက်ပြီးတော့မှကြီးစီးပြီနေသည်ကင်းပြောက်သွားတာကဝိကတကြီးစီးပြီတော့ကပစ်စီရောဝိကတပစ်စီရောတို့တွေနေသေးရမောင်နေသည်မကင်းသောအပြင်ပေါ်လာတာကအဝိကတဒီလိုဒီအဲ့တော့ဒီသဘောလေးတွေကျွန်မနားလည်ထားပါအဲ့တော့ယုံနာခန္ဓာတွေဆိုတော့ကဟောင်းထုတ်လဲအတိစားထုတ်လဲဟောင်းထုတ်လဲအတိစားထုတ်လိုက်ဘယ်လိုစားထုတ်လဲအလားတူအလားတူအလားတူဘယ်လိုစားထုတ်လာလို့မနေ့ကရုပ်ရတဲ့ညနေကရုပ်ရအထူးကြီးဌာနဆိုတော့မထင်ရတာဒီလိုဒီညနေကညနေကရုပ်နဲ့ညပိုင်းရုပ်နဲ့ရုပ်ရည်တွေအထူးဌာနဆိုတော့မထင်ရတာရုပ်ပြတ်တော့ရုပ်စားထုတ်တယ်နာမ်ပြတ်တော့နာမ်စားထုတ်တယ်အလားတူလားတူစားထုတ်ပေးနေတာအဲ့တော့ပတုပန်းနာနာလို့ဆိုထားတာဒီလိုနေတမန္နရနေရုဒ္ဓစိတ်ဓာတ်ကဓမ္မပတုပန်းနာစိတ်ဓာတ်ကဓမ္မနာနတ္တိပိစိဏပိစိယဟောင်းခန္ဓာမရှိတာကနတ္တိအတိခန္ဓာဘောရကအတိခန္ဓာဘောဘုရားကြီးစုပြတော်ကပိစိယနတ္တိပိစိယဒီလိုအခုဘယ်ခန္ဓာနဲ့အသက်ရှင်လဲပိစုတ်ပံအကျိုးခန္ဓာနဲ့အသက်ရှင်နေအတိခန္ဓာအသက်ရှင်နေသည်အတိခန္ဓာအသက်ရှင်တဲ့ကအတ္တိမရှိတော့တာကဟောင်းခန္ဓာနတ္တိဒါလို့ဟောင်းခန္ဓာနတ္တိမရှိတော့မှအတိတ်ခန္ဓာအတ္တိပေါ်နိုင်သည်ဟောင်းခန္ဓာကင်းသွားတာကဝိကတမကင်းတော့အတိတ်ခန္ဓာပေါ်လာအဝိကတဒါလို့ပေါ့ပေါက်ထားပါပြောမယ်ဆိုဥပမာတည်းများတယ်နော်ခင်ဗျားတို့ဖုံပြောနေရတဲ့ဟိုတဏှာပြစ်တာတွေတို့တဏှာရဲ့ကြည်ဓာတ်နောက်လိုက်သွားတာမှမဟုတ်တာပဲသို့သောဒီတဏှာရဲ့ဟိုပြစ်လိုက်တဲ့ရမ်းရဲ့အရှိန်ကြောင့်မို့ကြည်ဓာတ်ပြေးရတာကိုဒါလို့ဒီအဲ့တော့အတိတ်ခန္ဓာတော့ဟောင်းခန္ဓာမလိုက်တဲ့နဲ့တဏှာတော့ကြည်ဓာတ်တော့တဏှာမလိုက်တဲ့နဲ့အတူတူပဲပေါ့ဒါလို့ဒီတို့ဆိုဒီကြည်ဓာတ်ထွက်ပြေးရတာလေဒီမှာဒီတဏှာရပြည့်လက်တဲ့အရှိန်ကြောင့်မို့ပေါ့အဲ့လိုရဌာနသွားမှန်တော့အတိုင်းခွန်းနဲ့မှန်ကုန်တော့ဒါအတိတ်ခန္ဓာပေါ်တဲ့နဲ့ဒူးတယ်ဒါလို့ဒီအဲ့ဒါနဲ့ပတ်သက်ပြီးခလာဗုဒ္ဓဘာသာထဲမှာဘာထူးခြားတာဆိုတော့လူဝင်စားပြဿနာလူဝင်စားပြဿနာပေါ်လာတယ်ဒါလို့ဒီလူဝင်စားပြဿနာကဒါလည်းအမှန်လည်းရှိနေတာတွေကိုဟုတ်လဲဟုတ်နာအမှန်လည်းရှိနေတာတွေပဲဒါညင်းပဲလို့မရဘူးပေါ့ခမင်းကြီးတို့တပွားတပွားဝင်စားခဲ့တဲ့ပုံကိုယ်တွေဝင်စားခဲ့တဲ့ပုံကိုယ်တွေဒီလိုတွေဒါပြင်လူဝင်စားဆိုတာဘာဖြစ်လို့ပေါ်လာပဲလို့ဆိုတော့ဇာတိတရညာရလို့မိမိလာရအတိတ်ဇာတိပြန်အောင်မင်းနဲ့ညောင်းဇာတိတရညာလို့ခေါ်တယ်အဲ့ဇာတိတရညာရလို့လူဝင်စားဆိုတာဖြစ်ပေါ်လာတာခမင်းကြီးတို့လည်းတပွားတပွားတော့ဝင်စားခဲ့တဲ့ပုံကိုယ်တွေပဲဒီလိုဒီအဲ့တော့ဘယ်ဘွားကလာလို့လာမှမသိဘာဖြစ်လို့မသိလဲဇာတိတရညာမှမရကြပဲကိုတဲ့ဇာတိတရညာလည်းတထောက်လူတထောက်မှတယောက်မရဘူးပေါ့ဒီလိုဒီသူတောင်းညောင်းဖို့ရတာလည်းမဟုတ်သူဘယ်လိုအကျိုးပေးကြောင်ရတယ်တော့မသိဘူးပေါ့ဒီလိုဒီဇာတိတရညာရကြကြောင်အကျင့်လန်းတယ်လားရှိမှမရှိပဲကိုဒီလိုဒီအဲ့ဒါနဲ့ပတ်သက်ပြီးတော့လေခမရရုပ်နာခန္ဓာဖြစ်ကြောင်မှာတဏှာချဲလေဆိုတော့လေပြန်မမေ့နဲ့ဒီလိုဒီတဏှာချဲလေဆိုတော့မမေ့နဲ့တဏှာချဲလေတဲ့ဆိုတော့အဝိဇ္ဇာရဲ့တင်္ခါရရဲ့တဏှာရဲ့ဥပါဒံကံရဲ့မပြောခဲ့ဘူးလားအဒီမှာခဏတူရတူရပေါင်းတော့ကံနဲ့တင်္ခါရနဲ့ဒူလိုပေါင်းတော့ကံတင်္ခါရတဏှာနဲ့ဥပါဒံအနုနဲ့ရင်အသေးနဲ့ကြည့်ခွာလို့အတူတူပဲတဏှာတစ်လုံးနဲ့လောင်းမိထားပါတော့ယုံနာခန္ဓာဖြစ်ကြောင်တဏှာချဲလေတဲ့အဲ့ဒါလည်းမမေ့နဲ့ဒါသေချာချာခန္ဓာရှင်းပြခဲ့ပြီနော်အဲ့တော့တဲ့သောတပ္ပရမရပုရမာဂလုံဆရာတို့ပဲဟောကြားဆုံးမထားတော်မူတဲ့ပဋ္ဌာန်းတရားတွေမှာပါတဲ့တာရကာလေးအဲ့တော့အင်္ဂလိပ်လူငန်းတယောက်တဲ့ကိုလိုနီခေတ်ကပေါ့လေအင်္ဂလိပ်လူငန်းတယောက်တဲ့လူပြိုလူရွယ်လေးတဲ့အဲမိဘကလည်းပြည့်စုံပုံရပါတယ်ကဘာလှဲ့ပြီးမှဟိုလိလာရေးအလေတွားနေရတဲ့တငယ်ချင်းတယောက်ပဲပြောကြပါသူတခါတော့သူတို့နှစ်ယောက်တိုင်မင်းမျိုးမှာဟေးတို့ဗမာပြည်သွားရအောင်ကွာအေးကောင်းသားပဲငါတို့မရောက်ဘူးသူသွားကြတော့ပေါ့ဆိုတော့အဲ့တော့ပင်လေကူးသင်းမောက်ခေတ်ကိုအဲအင်္ဂလန်ပြည်ကနေပြီးတော့လာပင်လေကူးသင်းမောက်ကြီးနဲ့ဟိုတောင်အမေဟိုအာဖရိကတိုက်တူပဲပတ်ဝက်ပြီးကြလားအဝေးလာတာဗောအဘာမှပြီးရောက်လာပြီးပဲပြောကြောက်ရောက်လာတော့ကျက်တရေမျိုးစုံနဲ့ရွှေတကုံဘော်ဆိုတာကရွှေတကုံညီမင်းတော်ဖရာဘော်ဆိုတာကနိုင်ငံသားတိုင်းလူတို့တယောက်ကြသမဲကိုအဲသူတို့နှစ်ယောက်လည်း
ရွှေတကုံညင်မြင်တော့တက်ကြတယ်ပေါ့သူတို့တွေတက်တော့ခုရွှေတကုံဘုရားဘောတစောင်းတစ်ခုမှာတစောင်းတနေရာမှာအဲ့တော့တခါတယောက်ကလည်းရက်နေတယ်အဲ့ဒီအင်္ဂလိပ်လူငယ်တယောက်တည်းကတယောက်ကအဲ့တစောင်းတစ်မှာရက်နေတကားကိုလက်ညှိုးထုတ်ပြီးတော့ဟင်းမင်းငါပါပါလားဒါငါလူတော့တစောင်းပဲငါအတွင်းပြည်စီတွေဘုရားရှင်ငါအတွင်းပြည်စီဘုရားရှင်စိနုတော်အောက်မှာရှိတယ်ဒီသုံးခုမှပြောရတဲ့မင်းငါပါပါလားဒါငါလူတော့တစောင်းပဲမင်းငါပါပါလားငါလူတော့တစောင်းပဲငါအတွင်းပြည်စီတွေဘုရားရှင်အောက်ကဘုရားရှင်အောက်ကစိနုတော်ဘုရားရှင်စိနုတော်အောက်မှာရှိတယ်ဒီသုံးခုမှပြောရတဲ့အဲ့ဟိုတကောင်းအမွေကံကလည်းသူတို့ဖေသေးတုန်းကအတွင်းပြည်စီတွေအကုန်မွေးနောက်ချာအကုန်မမတွေ့ပဲကိုအဲ့တော့မှပြန်ပြီးတော့အိမ်ကိုမြမြအပြန်အကြောင်းကြရှားတော့အကုန်တွေ့တာဗောတွေ့တော့မှဒါဖြင့်ဒါဟုတ်တယ်ဒါငါတို့ဖေပဲဟိုလည်းဒါငါမိသားစုပဲမပြောင်းတော့ဘူးတဲ့အင်္ဂလန်ကိုမပြောင်းမရိုးရိုးမဟုတ်တော့ဘူးကရုံတို့သင်္ကန်းဟုတ်ပြီတဲ့ကလားအိမ်မှာပဲတရင်သုံးတယ်တဗေသင်္ခါရအနိစ္စာယထာပညာပတ္တိအထာနိဗ္ဗာန်တိဒုက္ခေအေသာမကဝိပုသ္တုရိယဒါလေးပဲစီးပြမလို့ကမ္မထာတရားအထုသွားရဆိုပဲမမြဲတာသူကိုယ်တိုင်ပြုတ်နေပြီကိုတလူတွေဒါဖြင့်ဗမာပြည်ကတစောင်းတားကတထေးကအဲ့တော့ဘာဖြစ်လို့အင်္ဂလိပ်လူမျိုးအင်္ဂလန်ပြည်ရောက်သွားတယ်တော့အင်္ဂလိပ်ကအုပ်ချုပ်ထားတဲ့အချိန်လေအင်္ဂလိပ်ကအုပ်ချုပ်ထားတဲ့အင်္ဂလိပ်ကထင်ကြီးနေတဲ့အချိန်တော့သူတို့ကဗမာတွေကိုနှိမ်မိတဲ့ကလားလူကလေးတွေခေါ်တာကွာဗမာတွေကသူတို့ကိုပြန်မလားသခင်လို့ပြန်ခေါ်ရတာတလူတွေအဲ့တော့လူကုန်တန်အတိုင်းဝိုင်းကကြတော့အင်္ဂလိပ်ကိုအထင်ကြီးရတယ်ကိုအင်္ဂလိပ်ကိုအထင်လဲကြည့်တယ်သူတို့လိုလဲအားလဲအားကြတယ်သူတို့လိုလဲဖြစ်ချင်တယ်တလူတွေအဲ့တော့ဒီမှာဗမာပြည်ကတစောင်းတကားကဒီမှာဗမာပြည်မဲတည်ခဲ့တယ်အဲ့တော့ကြံတော့ပဲအဲ့တော့မြေမြုပ်ခဲ့တယ်ပဲပြောကြဂူသွဲနဲ့ပဲပြောကြပါလို့သို့တော့ဒီမှာတစောင်းခုဆိုရရှိထားတယ်လေရွှေတကုံဘုရားရဲ့ဘုရားပေါ်လို့လားတစောင်းတစ်ခုဆောက်လို့နေလားပြည်တုံနေဆိုတော့ဒီပုဂ္ဂိုလ်သာမန်တော့မဟုတ်ဘူးပေါ့ဒါတတိတည်းပဲပြောမှာပေါ့ဒီလိုဒီအဲ့ဒီကုသိုလ်လည်းရှိထားတယ်တပည့် तू ကအင်္ဂလိပ်လူမျိုးဖြစ်ခြင်းနဲ့တဏှာဥပါဒံဒီလိုဒီတပည့်ဒီအင်္ဂလိပ်ဖြစ်ခြင်းနဲ့တဏှာဥပါဒံအလိုကြဒီတစောင်းကုသိုလ်ကြီးက तू လို့နဲ့အင်္ဂလိပ်လူမျိုးရဲ့ခန္ဓာတိဆောက်ပေးရပါပေါ့လားဒါလို့ဒီအဲ့တော့ဗမာလူမျိုးကဒီမှာသွားဝင်စားတယ်ဆိုလို့ချင်းသွားဖြစ်တယ်ဆိုရင်ဗမာရုပ်ပေါက်နေမှာပေါ့။ဘာမြေလုံးနေတကလည်းသဘေနေနီကြောင်ရုံးနဲ့မြေဟိုမျက်ဆံကြောင်ဖြစ်ရမှာလဲပေါ့။အသားတွေဖြစ်ဖြူနီစက်တွေဘယ်လိုလုပ်ဖြစ်ရမှာလဲပေါ့။ဗမာရုပ်ကြီးပဲအတဝါမျိုးပဲသွားဖြစ်ရမှာပေါ့။ဒါလို့ဒီဒါမှသူ့အကျိုးပေးကဖြစ်ရအကျိုးပေးကသူ့အကျိုးပေးတိုင်းသွားတယ်။အဲ့ဗမာပြည်ဘီကဒီတထေးစီဗမာပြည်မှာပဲတည်ခဲ့စီကြောင်တော့မှာပဲမြုပ်ခဲ့စီ။သူ့တို့ကအကြောင်းတွေကရှိသားစီ။အင်္ဂလိပ်လူမျိုးခါနာလဲဖြစ်ပြနေတဲ့မွေးသေးတဲ့ဒုက္ခသစ္စာဘာလို့မသိကြတာကဝိသားဖြစ်ချင်တာကတဏ္ဍာသူတို့တွေဖြစ်အောင်အတဖြစ်အောင်ရွက်ဆောင်ပေးရတာကကုသိုလ်သင်္ခါရသူတို့တွေဖြစ်နေတာအင်္ဂလိပ်လူမျိုးခန္ဓာအတွင်းသားကဖြစ်ပြဒုက္ခသစ္စာသူတို့တွေအဲ့ဒါဗမာလူမျိုးကတွားပြီးတော့ဝင်သားတယ်လို့အောင်မေမဆိုပါနဲ့သူပြုတ်ကြတဲ့အကြောင်းအရသာအကျိုးပေးလို့အောင်မေထားပါသူတို့သဘောပေါက်ထားပါဒါပြီးလူဝင်သားပြဿနာဒီသဘောလို့နားလည်ထားပါခမဲကြီးလိုတဘောတဘောတော့ဝင်စားခဲ့တဲ့ပုံကူတွေပေါ့သူတို့တွေဘာဖြစ်လို့ပြန်မလို့ခုပြန်မလို့မအောင်မိနိုင်လဲဇာတိတရညာမရလို့ဘာညာနဲ့လဲဇာတိတရညာမိမိလာရအတိတ်ဇာတိပြန်ပြီးအောင်မိနေတဲ့ညာဇာတိတရညာသူတို့တွေဒါတိပြဒနာလေးရှင်းသွားပါလားဗမာလူမျိုးကအင်္ဂလိပ်သွားဖြစ်တယ်လို့အယူမရှိနဲ့ဗမာပြည်ကဒီတထေကဗမာပြည်မှာပဲတည်တယ်ဗမာပြည်ကြံတော့တုတ်တာမှာပဲမြုပ်ခဲ့ရတယ်သူတို့အကြောင်းမှရှိထားတယ်လေအကြောင်းမှရှိထားတယ်ဘာအကြောင်းလဲမသိတဲ့အကြောင်းလေးပေါ့ဥရောက်နာကြောင့်သိရောက်နေပေါ့ဒီလိုဒီဥရောက်နာကြောင့်သိရောက်နေပေါ့ဒီလိုဒီအင်္ဂလိပ်လူမျိုးတို့ခန္ဓာလဲအဲ့တော့အခုဘယင်မာကြီးအဲ့ဒီသဘက်ပဲဖြစ်နေပါသေးဥနာသေးကြီးပဲဒီလိုဒီသူတကားကြီးလဲဥနာသေးပဲဝန်ကြီးချုပ်တဲ့ဥနာသေးပဲဘလောက်ပဲလူမျိုးတွေအစင်နဲ့မြင့်နေပြောနေဥနာသေးတွေပဲဒီလိုဒီဥနာသေးကြီးဘယ်သူမှမြင့်နေဘယ်သူမှမြတ်ဘာမှခွဲရနေတာမလို့ဘူးသူတို့ကောင်းတဲ့ကိန်းကိမ္မခွင့်ရတဲ့ပုဂ္ဂိုလ်နဲ့မြင့်မြတ်ဒါပဲသူတို့ကောင်းတဲ့နဲ့မထိုက်တဲ့ပုဂ္ဂိုလ်နဲ့ယုံညံ့နာပဲသူတို့အောင်မရလိမ့်မယ်သူတို့အင်္ဂလိပ်လူမျိုးခန္ဓာကိုဒုက္ခသစ္စာပါပဲလို့ဖြစ်တတ်ပြတတ်တဲ့ဒုက္ခသစ္စာပါလို့မသိကြတာကဝိသားဖြစ်ချင်တာကတဏှာရွက်ဆောင်ပေးရတာကအင်္ဂလိပ်လူမျိုးခန္ဓာပြောင်းရွက်ဆောင်ပေးရတာကကုသိုလ်သင်္ခါရတစောင်းကြီးတစ်ခုတော့မှလူနိုင်မှာတော့တာမန်အညာကတော့မဟုတ်ဘူးဗောသူတို့ဒီအကျိုးပြအင်္ဂလိပ်လူမျိုးခန္ဓာအတွင်းသားကဖြစ်ပြဒုက္ခသစ္စာဒီလိုတွေအဲ့တော့ဗမာလူမျိုးခန္ဓာအင်္ဂလိပ်လူမျိုးခန္ဓာတွေဖြစ်အောင်သွားတယ်သွားပြီးတော့မပြောင်းသွားတယ်လို့အယူမရှိနဲ့ဗမာလူမျိုးခန္ဓာဗမာပြည်မှာပဲချုပ်ခဲ့တယ်ဘယ်မှမလိုက်နိုင်ဘူးဒုတိယတစမှမလိုက်နိုင်ဘူး
ယုတ်ခန္ဓာနာခန္ဓာဘယ်ခန္ဓာမှလိုက်နိုင်ဘူးသူဆိုဘာဖြစ်လို့အိမ့်လူမျိုးသွားဖြစ်နေအကြောင်းအားလျော်သွားအကြောင်းအားလျော်သွားအကြောင်းကအိမ့်လူမျိုးဖြစ်ခြင်းနဲ့တဏှာအိမ့်လူမျိုးဖြစ်အောင်ကြွဆောင်ပေးတဲ့ကုသိုလ်သင်္ခါရအကျိုးပဲအင်္ဂလိပ်အကျိုးပဲကအင်္ဂလိပ်လူမျိုးခန္ဓာအတွင်းသားကဖြစ်ပြဒုက္ခသစ္စာဒါသာရကတခုနောက်တစ်ခါရှိသေးတယ်ဒါလည်းမာဂနုဆရာတွေခေါ်ထားတာပဲမန္တလေးမြို့ကဈေးကျုံတော်ဘက်ကပဲဗုဒ္ဓံဒီလိုလေပဲဗုဒ္ဓံကဒကမတော်ပေတယ်ပဲပြောကြပါသို့အဲ့တော့သုံးလေးနှစ်လောက်ကြာတော့ဒီနေ့ရက်ခွက်နေချင်းမှပြန်ဝင်သားလာတယ်ဝင်သားတော့ကလေးမတွေကသုံးလေးနှစ်လောက်ရှိလာတဲ့အခါပြောတတ်ဆိုတတ်တဲ့အခါကျတော့ပြောလာတယ်ငါအိမ်ကဘယ်နာမှာငါအမေကဘယ်သူငါညီကောင်မောင်တို့မှလည်းဘယ်ဘညာတွေပေါ့လေဒီလိုသူပြောတာကတလုံးမှန်တော့မလွယ်ဘူးအကုန်မှန်းနေတော့လက်ခံရတာပေါ့လက်ခံတော့မိသားစုတာမေးတယ်ဟုတ်ပြီညီပြောတာတွေငါတို့လက်ခံတယ်အကုန်အမှန်ကြီးတဲ့ပဲဒါမှမဟုတ်ညီသေးတာကသုံးနှစ်လောက်ရှိပြီလေဒီကြားထဲမှာဘယ်သွားဖြစ်နေလဲဘာဖြစ်နေလဲဒီလားနဲ့မှာပဲဖြစ်နေတာအဲ့ဘာဖြစ်လဲတဆေပိတ်တာဖြစ်နေတာအဲ့ဒီလိုတွေတဆေပိတ်တာဖြစ်နေတာအဲ့တဆေဒီမှာအများကြီးတယ်ပျော်လိုက်တာအဲ့ဒီလိုတွေပျော်လိုက်တာအဲ့အမေကဆုံးတော့တင်ပြီးရင်ဆုံးတော့ပက်ချက်ကျွေးတဲ့ဟိုအမြဝေတဲ့သူတို့ကတာခေါ်ပါဘူးတဲ့လှူစားတာဆုံးတော့လှူစားတာပျော်လိုက်တာတဲ့ဒီလိုတွေကြီးတဲ့အမြဝေတဲ့တာခေါ်ရင်သူကြွတ်သွားနိုင်တယ်မခေါ်ဘူးတဲ့တဆေအပေါင်းတင်အများကြီးပဲတဲ့ဒီလိုတွေပျော်လိုက်တာတဲ့တပည့်ညီကြီးကလူတွေမကြောက်ဘူးလားလို့လူတွေမကြောက်ဘူးလားဆိုတော့လူကြီးတွေမကြောက်ဘူးလေလူကြီးတွေဘာမှမလုပ်ဘူးလားကလေးတွေတော့ကြောက်တယ်တဲ့သူတို့ကွာလေးနဲ့ပြစ်လိုက်ခဲလေးနဲ့ပေါက်လိုက်တခါတခါသူတို့မှန်းတတ်တယ်သူတို့ကလေးတွေတော့ကြောက်တယ်တဲ့ဒီလိုတွေဒါဇာတိဒရညံဇာတိဒရညံဒီလိုတွေအဲ့တော့အကုသို့လည်းအထုမရှိလို့အပယ်လေးပါဟိုငရဲတွေပါတက်ရောက်မသွားလို့တော်တော်သေးတာပေါ့သူတစ်စိပိတ်တာနေပြီဒီကလာဒီမှာလူပြန်ဖြစ်လာတော့တော်တော်သေးတာပေါ့ဒီလိုဒီဇာတိပြရညာပြန်ပြောနိုင်နေနောက်တစ်ခုရှိသေးတယ်နောက်တစ်ခုကမကြီးနဲ့မှလင်ကိုသက်လေးသက်တန်အောင်မင်းဆိုလဲတာရကလေးတစ်ခုရှိသေးတယ်အဲ့ဒါကအခင်းချင်းကဘယ်လိုလဲဆိုတော့ဟိုလင်မယားနှစ်ယောက်ရယ်လင်ရဲ့ညီရယ်ပေါ့တုံးအောင်နေရအတူနေရတယ်ပေါ့အဲ့တော့လောက်ဟိုလောက်ကင်စားရတာလဲဟိုတောင်သူရာလောက်ပေါ့လေရှိအောင်မလို့ပါဘူးရတော့သွားပြီကလားဟိုဘာဆိုင်ပြုတ်ညာဆိုင်ပြုတ်နေတူပါတယ်အဲ့တော့တကားကဟိုခင်မိုးယောက်ျားကတော့သွားပြမအလုပ်လုပ်ရတယ်အိမ်မှာဘသူကြံရည်လဲပေါ့မကြီးနဲ့မတ်တဲ့ကြံရည်တယ်ကြံရည်တော့အိုရင်သာအိုရင်ထီပေါ့ဂျိုရင်သာဂျိုရင်ညီပေါ့ဘယ်လိုဒီအဲ့တော့မှောက်မားကြပါလျောမှောက်မားတော့တကမကလင်းအရင်နဲ့ကိုမှတ်တော့မှပိုးပြီးတော့မေတ္တာကပိုးနေတယ်ပိုးတော့ဒီမတ်တော်မောင်နဲ့သူကတက်တလုံးပြေပေါ်ပါနေရင်တော့လင်းကြီးပေါ်မှာမကောင်းကြံလာတယ်ဒီမတ်တော်မောင်မြောက်ပေးတယ်ငါမောင်ငါမောင်နဲ့အမနဲ့ဒီလိုပြေပေါ်ပါနေတာမိကိုကြည့်နေတော့ဒုဒုဒုက္ခရောက်မှာဒီလိုလေအဲ့တော့ဒုတက်တလုံးလွတ်လွတ်လပ်လပ်ပြေပေါ်ပါနေရောမိကိုမင်းသားဒီလိုလာပြီအဲ့တော့ဟာမမအကူတော့မတက်ပြရသေးနဲ့ဒီလိုဒီဒါမဲ့ပြောပါများမရသကားအောင်ပေါ့ဒီလိုဒီ तू ကလည်းရှောင်မမရှောင်နိုင်မဲ့ကိုဒါပေမဲ့ကောင်းပြီတက်မယ်ဘယ်လိုတက်မလဲပြောမဘူးနဲ့မင်းဘေးရည်သိက်ကသွားပြတော့စောင်းနေဓာတ်ထက်ထက်သွေးသွားအစ်စ်တစ်တစ်တစ်ပင်ကိုရစောင်းနေငါဥပဒေမိနဲ့လွတ်လိုက်မယ်ဒီလိုဒီအဲ့တော့ဟိုတကားကသူ့တကားမှာသိပ်မြတ်နိုးတာဒီလိုဒီအမတန်ချက်အမတန်မြတ်နိုးတာအဲ့တော့ချွေတွေတန်းနဲ့ထင်းသီးနဲ့ထမ်းပြတော့အိမ်ပြန်ရောက်လာဟိုညနေဘက်ကျောင်းကြပြန်ရောက်လာတာပေါ့လေရောက်တော့တကားမကအဲ့နေမှာထူးထူးခြားခြားကဝတ်စားပြမဟိုတနခါဘေးကြတွေကလိမ့်ပြီးဒီကလာမှာတကားလေဟိုစီးပြီးဒီကလာကျင်နာလာဖြည့်ကြိုလိုက်တာကိုတခါမှလည်းဘလောက်ကျင်နာတဲ့စကားမျိုးမပြောဘူးပေါ့ဒီလိုတွေအမလေးချွေလေးတန်းနဲ့ကြည့်ပေါင်းတော့ထင်းသီးများထန်းလာသေးတယ်အဲမော်နေပြီပေါ့အဲထမင်းနေဟင်းနေအစင်းစင်းဖြစ်နေပြီပြီးတော့ကဟိုတန်းနဲ့ညင်းနေဖြစ်ပြောင်းတော့ပြောက်ရေချိုလိုက်ပြီးရင်ပြန်လုံးထမင်းတွေပါလေခူထားမယ်ပေါ့ဒီလိုတွေသေရင်းကိုတွန်းလှက်လိုက်ပြီအဲတော့ဘာဘာကျော်ကသူ့မိအားကတခါမှသူ့ကိုဘလောက်တောင်ဟိုလှိုက်လဲလဲလဲကျင်နာတော့တခါမှမအဆက်ဆံမခံရဘူးတော့ဘလူးလက်ကျင်ရင်လှိုက်လေလေဆက်ခံခံရဥမျိုးပြီကလာတန့်ပြေတော့တာပေါ့ဒီလိုဒီအဲ့တော့ရေသိမ့်လဲရောက်လို့ရေတယ်လဲငုတ်လဲပါရောအကွေရစောက်နေညီကထွက်တော့ခုတ်သက်လို့တော့ဒီပါရောတဘွားဒီသွားပြီဒီပါရောဒီတော့ဘာဖြစ်လို့ဒီမှာဥပဒံဥပဒံဥပဒံကဒကမမြန်နိုးတဲ့ဥပဒံကအစွဲလမ်းဆိုတာကတော်တော်ကြောက်စရာကောင်းတာကိုဒီလိုဒီဒီနာမခွာနိုင်ဘူးပေါ့မခွဲနိုင်တော့ဘာဖြစ်လို့ဒီအိမ်ထဲမှာပဲမွေစိမ့်ဖြစ်တယ်ကြိုင်မွေတို့လည်းခေါ်တယ်ဖုံးလို့တော့လို့ထမွေခေါ်မှာပေါ့မွေစိတ်ခွာကလေးသဘောမျိုးပါပဲမွေလာဖြစ်တယ်
တလူတွေဒါပေမဲ့ဒီမွေဘာဝင်သားလဲပေါ့လူဝင်သားမွေပေါ့တလူတွေအဲ့တော့အိမ်ခေါင်မိုးဝါမှာတကားလဲဟိုတက်ကင်မိုးလားထက်ရမိုးလားတခုပေါ့လေခေါင်မိုးမှာပဲသူကနေတယ်အဲ့တော့အေးအထက်မှာရှိတဲ့ဟိုသူ့ညီနဲ့သူ့တကမဖောက်ပြန်တယ်လဲသူကကြည့်နေတယ်တလူတွေအဲ့တော့ဘယ်မှလည်းမသွားဘူးဒီမွေရအကြတော့တကမကမြင်တယ်ကိုရိပ်မိလာပြီပေါ့ဒီမွေရိုးမွေမဟုတ်ကမတူဘူးတလူတွေငါတင်ဟောင်းကဖြစ်တဲ့မွေးနဲ့တူးရတဲ့တော့အဲ့လိုအောင်းမိတ်နေလို့မွေးရဟိုပြုတ်ကြလာပါရောပြုတ်ကြဟာဒီမွေးဘက်နဲ့ဘက်ညာဆိုရိုက်တက်လက်ပြန်ရောနဘောကသူဥပါဒံဥပါဒံမကုန်သေးဘူးအဲ့တော့ဒီကနမဒီတကမဆွဲလန်းတဲ့ဥပါဒံကအာကြည့်နေတော့ဒီလိုတွေခွေးဖြစ်တဲ့ဒီမှာခွေးလေးလာဖြစ်တယ်ခွေးလေးလာဖြစ်တယ်အဲ့ဒီခွေးလေးကဒါကလည်းငယ်တုန်းကရင်တကမသွားတဲ့နောက်တကောက်ကောက်တိုးတယ်သွားတယ်တိုးတယ်လိုက်ရေခါရေခါသွားတယ်ရေခါလိုက်ဘယ်မှာမမတော်လို့ချက်ပြုံနေတဲ့ဒကမာနာမှာသူကအမိတတနာနာနဲ့ဘယ်မှာမခွာနိုင်ဘူးသူတို့တွေဒကမာနာနေရာမှာသူကသူတို့တွေကိုကြားတော့ဒကမာရိပ်မိတာပေါ့ဒီခွေးရိုးခွေးမဟုတ်ဘူးထင်တဲ့ငါလင်ဟောင်းနဲ့ဖြစ်တော့ခွေးနဲ့တူရဲ့သူတို့တွေဥပတေမီနဲ့ရေသိပ်ခေါ်သွားပြီကလားအဲလေဘင်းတဲအိုးဆွဲပြီးတော့ရေထဲပြစ်ချတတ်ပြန်တာပေါ့သုံးဘောကသူတို့တွေဟောဥပဒေကမကုံသေးဘူးဒါမှမဟုတ်ချစ်ကြွေးမပြေးတဲ့ခေါင်းသီးလေးကဒါလို့ဒီအဲ့တော့ဥပါဒံမကုံတော့နွားလေးလာဖြစ်ပြန်တယ်ဒီအိမ်မှာပဲနွားလေးလာဖြစ်ပြန်တယ်အဲ့တော့နွားလေးကဒကမကြွေးမှာသားတယ်ဒကမကြီးကတမောမောဒကမရေခါသွားတယ်နော်လိုက်တိုးသွားတယ်လိုက်ဒါလို့ဒီအဲ့တော့ဒကမနာမခွဲနိုင်မခွဲရဲဒါလို့ပဲကတ်နေတော့ကြာတော့ဒကမရိပ်မိပြန်တာဗောအဲ့ဒီနွားယူနွားမဟုတ်ဘူးတင်းနဲ့လို့လာပြန်တာအဲ့ငါလင်ဟောင်းကဖြစ်လက်နော်နွားနဲ့တူရဲ့တတ်ပြန်တာဗောလေးဘောကဒါလို့ဒီအဲ့တော့အဲ့ဒါကြသူသားလာဖြစ်တယ်သူသားလာဖြစ်တယ်တော့တန်တရာကြီးကကြောက်စရာကောင်းလေဒါပါတယ်လေမရတယ်လေမရတယ်လေပါတယ်လေဆိုတာဒါမျိုးကိုဆိုထားတာဘယ်လိုဒီအဲ့တော့သူသားလာဖြစ်တော့ကလေးကပထမဆုံးကမွေးသည်မွေးကင်းတာကလေးကမွေးမွေးချင်းအမိမျက်နှာအရင်ဆုံးမြင်ရတာကိုအဲ့အမိမျက်နှာလည်းမြင်လိုက်တော့ဇာတိသက်ညာအကုန်ပြန်ရသွားတယ်ဘယ်လိုဒီအဲ့တော့သူ့မိကကလေးနှုတ်စာပြီးတင်လို့ကလေးနှုတ်တိုင်းမလို့ကောက်ပိုးလိုက်အထီးမခံဘူးထုံထုံလူနေမူတော့တာချထားလိုက်ပြန်ရောညိန်နေပြန်ရောနှုတ်ထားတဲ့တင်းတို့ကောက်ပိုးလဲပြန်ငိုပြန်ရောထုံထုံငိုတာကြတော့အမေလှုပ်တဲ့လူကမထီရဲတော့ဘူးသူတို့ဒီအဲ့တော့ဖွားရီလှုပ်တဲ့ပုဂ္ဂိုလ်ကစိတ်နှုတ်လေးနွားနှုတ်လေးတိုက်ကျွေးပြီးကလာတုတ်တင်ပြီးတော့ဟိုကြည်ပြင်းကမိုးမြူခဲ့ရတာပေါ့သူတို့ဒီအဲ့တော့၄၅၆နှစ်9နှစ်ရွယ်လာရောက်တော့ဖွားမေးတယ်ဖွားရီကငါမြည်တယ်ငါမြည်ကလူလူလူစမ်းလေးပဲတဲ့ကို့မေတရားလုံးကိုအကိုက်မကန်အထီမကန်နဲ့ဘလို့ဖြစ်နာလဲတဲ့ဟာအဖွားမပြောနဲ့ဗျာအဲ့ကျွန်တော်အမေမဟုတ်ကျွန်တော်ရန်သူမကြီးဗျာလေတို့လူတွေဟဲ့ငါမကြီးလို့မပြောဘူးလေကို့မေကဟာအဖွားပါသေးလို့လေကျွန်တော်ဟုတ်လို့ဟုတ်လို့ဟုတ်လို့တတ်ခဲ့တာအကုန်များပြောတယ်တို့လူတွေအဲ့ဒါမှဩလောကကြီးကြောက်စရာကောင်းလာပါလားဒါဖြင့်တလောက်ကြောက်စရာကောင်းတဲ့လောကကြီးတဲ့ငါတို့မိဖွားမနေကြပါသေးရဲ့ဆိုလို့မှအဲဖရာကြောင်းတော်သွားအဲ့တော့ဖွားအေလို့တဲ့ဘုရားဘိက္ခုနီသာနာဝင်တရားလေးအားလို့ရဟန္တာထေရီမကြီးဖြစ်ဒီမြီးလေးရလေကိုရင်လေးဝနဲ့အသက်20ရောက်တော့ရဟန်းခံဖရာစီကကမ္မထာညူအထုံးရဟန္တာကြီးဖြစ်ဇာသိမ့်ကောင်းသွားတယ်ဟိုကမြင်းမှာတော့ဘာမှမဖြစ်ဘူးမဖြစ်တာပဲကောင်းပါလေအတော်ကမြင်းအတော်ကမြင်းကျော်ထားတယ်ဒီကမှာဒီလိုဒီအဲ့တော့အဲ့ဒါကြတော့မကြီးနှစ်မလင်ဝသက်40တအောင်ပြီဆိုလေးဘွားပြန်မလို့မအောင်မနိုင်တာမွေးမွေးရင်သတိရလားဟိုစောစောပြောတဲ့အင်္ဂလိပ်လူငယ်ကြတော့အာယုံဟောက်မြင်မှသတိရလားသာရိတ္တညာမွေးတယ်ရတယ်ပုံကတမျိုးတို့အခုဒီကလေးကြတော့မွေးမွေးချင်းသာရိတ္တညာတန်းရတာဟိုအင်္ဂလိပ်လူငယ်ကြတော့အာယုံဟောင်းနဲ့တွေ့မှာသူလူတဲ့တသောနဲ့သူသားကိုတွေ့မှာအာယုံဟောင်းကိုတွေ့မှာအွေရောက်ပြီမှာသာရိတ္တညာရတာဟောခမကျို့တို့ဘုန်းကြီးဟိုဘုန်းကြီးတို့ဘုရားအလောက်တေးမိမင်းကြတော့အဲတလာသားမှာရတယ်သူတလာသားကြတော့သူ့ဖေကလည်းရှင်မင်းကိုကသူ့ကိုပွေပြီးကလာရင်ဝင်ပိုက်ပြီးကလာဖြီးဖြီးအောင်မှာပရင်ပေါ်မှာထိုင်းမိလာအမှုခင်းနေဟိုစီရင်ဆုံးဖြတ်နေပါတော့တတ်တဲ့တလူတတ်စီဖြတ်တဲ့လူဖြတ်စီထောင်ကြလဲထောင်ကြစီတလူတွေအဲ့တော့ကလေးကသူ့ဖေဟိုရင်ဝင်နဲ့မှာပက်လက်လက်ကလေးဆိုတော့အပေါ်ထိဖြူကြီးမြင်နေပေါ့ထိဖြူကြီးမြင်တော့ကလေးကသတိရသွားတယ်ဟင်ငါဘယ်ရောက်နေပါလဲဒါထိဖြူကြီးပဲတလူတွေဟင်ဒါရှင်မင်းနေဆောင်းနေဟာပဲငါပွေထားတဲ့ရှင်မင်းငါဖေကရှင်မင်းပါလားငါရှင်မင်းသာပါလားတပည့်ငါကြည့်ရင်လည်းရှင်မင်းလို့ရမှာပါလားဒီဒီဘွားဘယ်ကရောက်လာတာပါလဲ။နတ်ပြည်ကရောက်လာတာ။ဒီလိုနေ။နတ်ပြည်မြောက်ကဘယ်ကရောက်လာတာပါလဲ။ငရေ။မင်းရင်ကဘာလို့ကြားခဲ့
လူတို့ရေတွင်အနှစ်80ငရဲမရောက်ခဲ့ဘာဖြစ်လို့နှစ်80ငရဲမှာကြဘာရဏသီမအနှစ်20မင်းလုတ်ခဲ့လို့ဘယ်လိုလဲဘာရဏသီမအနှစ်20လေးမင်းလုတ်ခဲ့တာ ਨੇ တရားတော်မင်းမှာတရားတော်မင်းမှာအရမမင်းမဟုတ်ပါဘူးသူတို့တရားတော်မင်းမှာသူတို့တရားတော်မင်းမပြေးဘာမင်းမပြေးပြေးပထမသဘောမှာဖောက်ပြန်မှုလေသူတို့အပြစ်ကအပြစ်ပဲအမှုတွေစီရင်နေတော့အပြစ်တွေကျူးလွန်နေအတူတူပဲဘယ်လိုလဲတတ်ထက်တူတတ်စီပါဏတိပါဒကထိုက်သွားပြီဘယ်လိုဖြတ်တယ်လို့ဖြားစီနှိမ့်သက်တဲ့ကန်းကထိုက်သွားပြီဒီလိုလေအဲ့တော့ဘာရဏသီမှာအနည်း20လေးမင်းလုတ်ခရတဲ့အစရှက်အစ4000တက်ပြီကလားအနည်း800ဥဒ္ဒရာငရဲမှာခံရတာနိယတ္တပြားတွေရပြီးသားဖရာအတော်ကြီးဆိုတော့ငရဲမိုက်တွေမှာတော့မဖြစ်ကောင်းတော့ဘူးဗောပိဋကအကြီးသားကြီးတွေမဖြစ်ကောင်းတော့ဘူးငရဲမိုက်တွေမဖြစ်ကောင်းတော့ဘူးဗောဥဒ္ဒရာငရဲအယံငရဲတော့ဖြစ်တယ်အယံငရဲတော့ဖြစ်တယ်ဒီလိုလေအဲ့တော့မှကြောက်လိုက်တာလေရှင်မင်းလို့အမှားမဲတခါတဲ့ဟိုဒီကိကရွာတာတွေဖြစ်ဖို့လှထိုးနေကြတာနော်သူကြတော့ရှင်မင်းတို့မှကြောက်လိုက်တာကိုဒီလိုလေးအဲ့တော့မှညို့မိုင်းငိုင်းမိကြလားမရွှင်မနှမ်းဖြစ်နေပါဘောအဲ့တော့မှဘောကလုံးဝတဲ့ငါးဘွားတော့ကမိခင်တော်ဘူးတဲ့ထိချက်တော့နဲ့သမီးကနားကြညကြတော့လာစကားပြောတယ်ပါတော့ဘာဖြစ်လို့ဒီလောက်ညို့မိုင်းနေရတယ်လဲဟာဟာမေတော်မပြောပါနဲ့အရင်တော့ကဘာရဏသီမီမှာအနှစ်20လေးမင်းလုခရနဲ့ဥဒရငရဲ့အနှစ်ကြီးတော့ခန်းခဲ့ပြီးပြီမေတော်ရအခုတဲ့ရှင်မင်းသားလာဖြစ်ရပြန်ပြီကြည့်ရင်ရှင်မင်းလို့အောင်မှာရှင်မင်းလို့မှကြောက်လုံးလို့သူတို့ဒီလိုဆိုမပူနဲ့မေတော်အကြံပေးမယ်ဆိုပြီးတကားလားမစွန့်ညွန့်လွတ်စွန့်ညာဆောင်မအညွန့်လွတ်အညွန့်ဆောင်မကန့်ညွန့်လွတ်ကန့်ညွန့်ဆောင်စွန့်အနာမကြပုံစံလေးအဆောင်ဟန်ဆောင်ခိုင်းလိုက်တယ်ဗောကျန်တာခမရတို့ကြားပြီးသားဗောဆက်ကြောက်နေလုံးလုံးအတိတ်တံပါရမီဖရာလောင်းပါရမီဖြည့်တယ်ဖရာလောင်းပါရမီပြီးတော့တဘောတဘောမှာအတိပတိတစ်ခုတစ်ခုနဲ့ဖြည့်ခဲ့တာဒီလိုလေးတိမီမင်းညာအတိတ်တံပါရမီဘာနဲ့မှစန္ဒာစန္ဒာငရဲနဲ့နိုင်ရင်မလားမပီတော့တာပဲမွေးရင်မွေးမွေးပဲမဟုတ်တယ်တွေ့လဲကြိုက်လို့သေးသွားပါသေးငရဲတော့တော့မဆိုးဘူးတို့တွေမိတွေနဲ့ဘေးကပေါ့ဝိုက်မိတွေကမိမိကလည်းဟိုမိဘုံတွေကြားထဲမှာပူကျက်နေထားလဲမိတော်လို့ကျွန့်သေးသွားပါသေးငရဲတဲ့တော့မဆိုးဘူးတို့တွေပြီတော့တာအငတ်ထားလဲငတ်လို့သေးသွားပါသေးငရဲတဲ့တော့မဆိုးဘူးတို့တွေအဋိဌံပါရမီဟိုသူ့နာသာမောက်ကြမေတ္တာပါရမီအဓိပတိနဲ့လာတာပေါ့မောဒရာတို့ကြပညာပါရမီအဓိပတိနဲ့လာတာပေါ့တို့တွေအဲ့တော့နေမီမင်းတို့ပါလို့ကြနေခမပါရမီအဓိပတိနဲ့လာတာပေါ့ဒီလိုဒီအဲ့တော့ခင်ဗျားတို့ဇာတိတရညာရတဲ့ပုံကိုယ်တွေအဲ့တီမီမင်းသားလေးကြတော့တလာဘာမှရတယ်ဒီလိုဒီစောစောပြောတဲ့အင်္ဂလိပ်လူငါကြတော့အရွယ်ရောက်မှရတာစောစောဟိုကလေးကြတော့မွေးကင်းစားတယ်ရတာဒီလိုဒီအာယုံဟောင်းနဲ့တွေ့မှရတာဒီလိုလေးတော့ပေါက်ထားပါအဲ့တော့ဘယ်အဟောင်းခန္ဓာမှာအသိခန္ဓာတော့ပြောင်းမလိုက်နာမဘူးသူတို့ဒီနေမှာဖြင့်ဒီနေမှာပြရတာလေသူတို့သို့သောအကြောင်းမှရှိတာတော့အကျိုးကတော့အလားတူပေါ်မှာပဲသူတို့လည်းသဘောပေါက်ထားပါနောက်တခါဘုံတို့ထီးချိုင်းတဲတော့ဆရာတော်ပဲကြီးအမေးဖြေကြီးရေးထားတဲ့ထဲမှာအထုပ်ပတ်ဒီလေးတခုပါလာတယ်အဲ့ဒီမှာလမ်းမေးမှာမျက်စားနဲ့နှွားကြီးတကောင်ပေါ့ဥပဆိုတဲ့တခါကြီးကလည်းတေရွာနဲ့တေရွာလှဲနေသွားတယ်ပေါ့အဲ့ဒီနားရောနှွားကြီးကလှန့်နှုတ်ဆက်တယ်ဆိုပဲဥပဘယ်လဲလို့နှုတ်ဆက်လိုက်တယ်ဥပလည်းတခါလှဲ့ကြည့်လို့မှငါပဒိမနှုတ်သက်ပါလေပေါ့လူလည်းမတွေ့ဘူးပေါ့ဒီနွားကြီးပဲရှိတာပေါ့ဒီလိုလေးပြီးတော့မှအဲ့ဒါနဲ့နွားကလူစကားပြောတဲ့ဆိုမှအိမ်ရောက်တော့လန့်ဖြတ်ပြီးတော့မှဖြားတော့သေးတဲ့အဲ့ဒီပုဂ္ဂိုလ်ဒီဒီဥပဒီအရင်ဘဝတုန်းကဒီနွားကြီးအရင်ဘဝတုန်းကဒီဥပရဲ့ရင်းနှီးသောမိတ်ဆွေဖြစ်ခဲ့ရလိမ့်မယ်မြင်လိုက်တော့သူ့မိတ်ဆွေရင်ပြန်မြင်လို့တော့ချက်ချင်းတရိယာသွားတာကိုဒီလိုလေးဟိုပုဂ္ဂိုလ်ကြီးကတော့နွားကစကားပြောတော့လန့်ဖြတ်ပြီးတဲ့ကလာဖြားသေးတယ်အဲ့ဒါထိကြိုင်တဲတော့ဆရာတော်ဘေးကြီးအမေဖြေတွေကနောက်တခါဘုန်းတို့ပကံခေတ်မှာလူဝင်စားမင်း3ယောက်ရှိတယ်လူဝင်စားမင်း3ယောက်ရှိတယ်အဲ့တော့ဘသူတွေလဲဆိုတော့ပထမဆုံးကသမုဒ္ဒရမင်းပေါ့အနောယထာမင်းပေါ့ပြီးတော့ကြသွားမင်းပေါ့ကြသွားမင်းအမနာစာတတ်တဲ့မင်းပေါ့ဟိုပြတ်တက်ကြီးဖရားတကားပေါ့ဘယ်လိုလဲအဲ့တော့အမနာစာတတ်တဲ့သူသမီးကတင်တန်ပြင်းမင်းသမီးဘုန်းတို့စာချနေတာတန်ပြင်းမင်းသမီးတမင်းမင်းကြီးအဖေကြသွားမင်းပေါ့ပိဋကစာတွေအမှန်တန်တတ်တာဒီလိုတွေအဲ့ဒါတယောက်တည်းလူဝင်စားမင်းနေတယောက်တည်းနဲ့သုံးကြိမ်ပကံမှာရှင်မြင်ဖြစ်တဲ့ပုံကိုယ်တွေပေါ့သမုဒ္ဒရမင်းရဲ့အနောဒာမင်းရဲ့ကြသွားမင်းရဲ့လူဝင်စားမင်းနေပဲပြောကြပါစို့နောက်တတွဲကပြူစောတိမင်းရဲ့သေလေချောင်မင်းရဲ့ကြံစစ်သားမင်းရဲ့ဒါလည်းတယောက်တည်းပဲတယောက်တည်းနဲ့သုံးကြိမ်ပကံမှာအဲရှင်မြင်ဖြစ်တယ်ပဲပြောကြပါစို့ဒါလူဝင်စားမင်းနေပဲပြောကြပါစို့နောက်တဲ့နောက်တဲ့တွဲကသ
တလေငါခွေးရဲ့နရသူရဲ့နောက်နရပတိအဲနရတိဟာပတိပေါ့တေယုပြင်းမင်းပေါ့ဒီသုံးကလည်းဟိုတယောက်တည်းပဲလူဝင်သားမင်းနေပဲအဲ့တော့ပထမနှစ်တွဲတော့မင်းကောင်းမင်းမြတ်တွေပဲဘုံမှန်ကြီးမားတယ်မင်းကောင်းမင်းမြတ်တွေပဲနောက်ဆုံးတဲ့တွဲကတော့မင်းဆိုမင်းညစ်တွေဒီလိုတွေအဲ့တော့နရသူဆိုတာကအမတန်ရုပ်ညာနေမင်းအလောင်းစီသူမင်းညာတော့ပေါ့တတော့ငယ်ပေါ့အဲ့လောင်းစီသူမင်းကြီးကိုလည်းနေမကောင်းနေတိုင်းမကောင်းဖြစ်တဲ့ခါကျတော့နန်းတော်တွေကထုတ်ပြေကလာကောင်းမှုတော့ရွှေကူကြီးဖျားထဲမှာလှိုင်းထဲမှာပြောင်းရွှေ့ထားတယ်ပေါ့မင်းကြီးကတတိပြန်နေလာတဲ့ခါကျတော့ဟဲ့တန်းငါနန်းတော်မဟုတ်ပါဘူးပြောတော့သူ့အမကအနီးနေအမကဒါကောင်းမှုတော့ဘာဖျားဆိုတာဒါဘယ်သူလက်ချက်လဲဆိုတော့ဒီလိုဒီအဲ့ဒီမှာငါအဖေပြန်တော့နလန်ထူးလာရင်တော့ငါမတက်တာဘူးဆိုတော့မှခေါင်းနဲ့မျက်နှာဖိသားလိုက်တာဒီလိုဒီအဲ့တော့တားတော်ကြီးမင်းရှင်သောကအိုးမန်းလေးရှိပဲကအောင်မင်းလေဒေသမှာသူတက်တောင်တာဘုန်းလို့လာပြီးကြလားဖေရနှင်ထုတ်လဲလို့တိတ်ဆောင်နေရတဲ့အခါကိုအဲခမဲတော့နတ်ရွာသားမျိုးတော်ပါအဲ့တော့လာပြီးကနန်းသိမ့်ကိုပြန်လာတာပေါ့တက်တောင်တာဘုန်းနဲ့အညီတော်ကအဲ့လိုနောင်တော်နဲ့ရှင်မတက်ရဲဘူးပေါ့မတက်ရဲမနဲ့သူကရှင်မင်းဖြစ်ကလည်းဟိုလက်မလွတ်နိုင်ပဲကိုသူတို့အဲ့မှာပတ်တကူမထေဆိုတာဟိုရဟနာဖြစ်နေရဟနာလောက်တတန်းတပြီလုံးကြီးညိုချင်းခံရတဲ့ပုံကိုပေါ့သူတို့ဒီပတ်တကူမထေသွားကတာကိုအရှင်ဘုရားညီတော်နောင်တော်စစ်မဖြစ်လို့ပါဘုရားတပည့်တော်နောင်တော်ကိုပခုံးနဲ့ထမ်းပြီးကနန်းတင်ပါမယ်ဘုရားတို့တွေမင်းစကားပြည့်ငါဘယ်နှလုံးမလဲတို့တွေမပြည့်စရာပါဘုရားတပည့်တော်အမျိုးဟိုဂရီပေးမှာပေါ့လေအဲ့ဒါနဲ့ပန်းသူကမတရားစိတ်ကပြီးတော့ဟိုးနောင်တော်နဲ့ညီတော်ကိုစစ်မပြုတော့ဘူးပေါ့ဖမ်းချုပ်တာတော့မလုပ်တော့ဘူးပေါ့တို့တွေဟုတ်ပါတယ်နန်းတင်ပေးပါတယ်ဒါပေမဲ့ညပို့တော်သားလေပို့တော်သားလေစိတ်ခပ်တော့တတ်လိုက်ပါရောတို့တွေအဖေလက်တတ်တယ်အကူလက်တတ်တယ်တော့အာနာများကြောက်เสียကြောက်เสียအဲ့တော့အဖေရင်းလက်တတ်တာပဲညီကိုရင်းလက်တတ်တာပဲဒီလိုအပေါင်းသင်းရောင်းရင်းရင်းလက်တတ်တာပဲဒီလိုဒီအဲ့တော့အဲ့ဒီသုံးယောက်ကလည်းမင်းတို့မင်းညစ်တဲ့ကြီးတွေပဲစက်လေးငါခွေးရဲ့နှစ်ရသူရဲ့အခုဓမြန်ကြီးဖရတကာပေါ့ဒုဓမြန်ဆိုထားတာကိုဒုဓမြန်ညံတပညာအနုအာနန္ဒာကိုညံတော်တော့အလောင်းစီသူမင်းညာကောင်းမှုတပညာဖရကြီးကအမြင့်ဆုံးပေါ့168ပေရှိတယ်အနုပညာလက်ရတော့ဟိုအနန္ဒာဖះကအမှုစိတ်ဆုံးပေါ့ဒီလိုဒုတွေကတော့ဟိုဓမ္မယံကြီးဖះကအကြည့်ကျဆုံးပေါ့ပြိမဲ့ကြီးလို့ဖြစ်နေတာကိုတို့ဒုဓမ္မယံညာတပင်ညအမှုအနန္ဒာအဲ့ဒါလေးရှိတယ်တို့အဲ့တော့သလင်ကွရဲ့နရသူရဲ့နရတိဟာပတိရဲ့တယုတ်ပြင်းမင်းသူတို့သုံးယောက်ကလည်းတယောက်တည်းပဲလူဝင်သားမင်းနေပဲဒီလိုဒီနောက်တကဟိုရွှေပြည်သာမေတ္တာရှင်ဇဝနာရေးထားတဲ့စာအုပ်တော့ထဲမှာတွေ့ရသေးတယ်သူကလည်းလူဝင်သားရတယ်သူဘယ်ဘွားလိုဝင်စားတယ်သူကဝက်ဘွားကဝင်စားလာတာတဲ့ဘာဖြစ်လို့ဝက်ဘွားနဲ့လူဖြစ်လာတယ်လဲဆိုတော့ဆုံးလောင်းနေတယ်သူ့အမေကိုသူကဟိုဝက်ဘွားတောင်းလိုက်မြင်းနေတော့ကြီးညိုးနေတာတဲ့ဒါလို့သူ့အမေဆုံးလောင်းနေသူ့အမေတော်မဲ့ဒကမိုက်ဆုံးလောင်းနေသူအဲ့တော့ကြည့်ပြီးတော့မှအဲကြီးညိုးပြီးတော့မှပီတိဖြစ်နေတာပေါ့လေအဲ့ဒီကုသိုလ်ပြုနေတာကိုကြည့်ပြီးတော့ပီတိဖြစ်ခဲ့တဲ့အချိန်လေးကြောင့်မို့ဝက်ဘွားကသေတော့ဝက်ဘွားကသေတော့လူလာဖြစ်ရတာဒါသူ့ကိုယ်သူဝန်ခံရေးထားတာပဲနောက်ဓမ္မဒုဒရှင်သေးကိန်းနာလည်းလူဝင်သားရတယ်အဲ့ဒါလည်းသူရေးတာအဲ့ထဲမှာပါတာပဲသူတို့ဓမ္မဒုဒရှင်သေးကိန်းနာကျသူကပကံမင်းတပါးတွေဝင်သားထားတာတဲ့ဘယ်မင်းကဝင်သားတယ်တော့မသိဘူးပေါ့ဗျာသူတို့ဒီအဲ့တော့ဒါလူဝင်သားပတ်ပြတနာဒါအခုတော်တော်များပြည့်စုံသွားပြီအဲ့တော့ဘယ်ဟောင်းခန္ဓာမှာအတိတ်ခန္ဓာတော့ပြောင်းမလိုက်နိုင်ဘူးသူတို့သို့သောအတိတ်ခန္ဓာပေါ်ဟောင်းခန္ဓာကျေးဇူးမကင်းဘူးသူတို့အကြောင်းမကင်းဘူးပါအကြောင်းနဲ့ကျေးဇူးနဲ့အတူတူပဲလို့သဘောပေါက်တာပါသူတို့ဒီဒါပေမဲ့မမြဲလို့လည်းပြရတာပေါ့မပြတ်လို့လဲဖြစ်ရတာပေါ့ဒီလိုလေးမမြဲလို့လဲပြက်တယ်မပြတ်လို့လဲဖြစ်တယ်ဒီလိုလေးမပြတ်လို့ဖြစ်တာသဘောကျအဖြစ်ကိုသဘောကျတော့ဘာဒီဒီပြုတ်မမြဲလို့ပြက်တာကိုမြင်တော့အဖြစ်ကိုသဘောကျတော့ဘာဒီဒီပြုတ်ဘယ်ဖြစ်ပြက်တဲ့မှာပုဂ္ဂိုလ်တ attva မဟုတ်တာသဘောကျတော့ဘာဒီဒီပြုတ်ဒါဝိပဿနာအထုတာဝိပဿနာဖြစ်ပြက်အထုပါဖြစ်ပြက်အထုပါဆိုတာဒီပွားမှုနဲ့ဒိဋ္ဌိကိုဖြုတ်ခိုင်းနေတာဒါဝိပဿနာအမလို့လို့မဖြစ်ဘူးခပဲအပယ်လေးပါမလားငဲရည်ပဲလို့ပင်လွတ်ချင်လို့သူတောင်းနေကြရလဲအောနေကြရလဲအဲ့တော့အကြောင်းကရှိနေမလွတ်ဘူးဒီလိုလေးဒါမို့ဘေးတကရန်တကအကုန်လုံးသုတ်တင်ဖြစ်စီပြင်းတာဝိပဿနာလက်နဲ့တမျိုးတည်းပဲရှိတယ်ဒီဝိပဿနာလက်အခါအားလို့တော့တွေ့ရတဲ့အမျိုးမျိုးဖះတဆုတဆုဖို့မမတွေ့ရတဲ့အမျိုးဖះမဖို့လေးသားမြတ်မကြဘူးတဲ့တရားဖះဖို့မှသီးသာပေါ်တတ်တဲ့တရားဒီလိုလေးဒါမို့တဏ္ဍရုံကဗုဒ္ဓဘာသာသိသိမှမှဖြစ်ချင်းကြတယ်ဆိုရင်တဏ္ဍရုံမှသီးသာပေါ်တတ်တဲ့ဝိပဿနာလို့အမှန်တော့လို့မဖြစ်ပေဘူးဒီလိုဒီဒါပြင်မိမိတို့ဝိပဿနာအထုတ်နေရတာဒီအဖြစ်ပြင်းအောင်အထုတ်နေရတာ
အဲ့ဒီဖြစ်ဖြစ်ဘယ်မှာကြီးခန္ဓာမှာကြီးခမင်းကြီးတို့ဘယ်သူနဲ့အတူနေအတူနေတဲ့ခန္ဓာတွေမှာရွှေတွေငွေတွေရှိတာဖြစ်ဖြစ်ဒီကြီးတွေပဲလားတော့ခန္ဓာရဲ့ဖြစ်ဖြစ်တူတူလောင်တဲ့ဂိုလောင်နဲ့တူလိုက်တာဖြစ်ဖြစ်ဂိုလောင်တွေကတမုံလေးလွင့်ထွက်လွင့်ထွက်တော့လားဘာတွေထွက်လာမလဲဖြစ်ဖြစ်ဒီပဲထွက်လာမှာပေါ့တဖယ်လေးပက်ထွက်လာဘာတွေထွက်လာမလဲမလီအာအနေရဆုံးနော်တရားပွဲနောက်ထပ်နှစ်ရက်ကျန်တော့တယ်နှစ်ရက်ကျန်တော့တယ်တလောက်ခမရတို့ဟိုတင်ပြဟိုအာအသုံးလုံးတင်လို့တင်ပြတယ်တော့မှအာကျင်အာနေရသေးတယ်နော်မမေ့ရဘူးမေ့ကောင်းတဲ့မျိုးတွေမဟုတ်ဘူးဖះဆုံးမှာမိမ့်မလေးကိုအာထုတ်ရတဲ့မျိုးခင်ဗျမေ့နေရင်မွေ့ရင်ဖို့မျိုးဗရာမျိုးမမေ့မှဖះမျိုးရဟန္တာမျိုးဒီလိုတွေတန္တရဆွေမျိုးတွေခင်ဗျားတို့တန္တရခရီးတယ်ဆိုတာဖို့မျိုးဗရာမျိုးတွေမိတတ်တဲ့မျိုးတွေတတော်ဝန်ဖြစ်ရင်မမေ့မှာမမေ့တဲ့မမေ့မှာဖះမျိုးရဟန္တာမျိုးဒီလိုတွေအမျိုးရင်းပြောင်းပေးနေတစ္ဆာတရားလို့အောက်မေ့ထားပါခင်ဗျားတို့ကိုမျိုးရိုးတွေခင်ဗျားမစွန့်နေကြလို့လားမေ့နေကြလားပြောကြပါဦးနော်ဘာဖြစ်လို့မေ့ကြလဲမေ့ရင်ဘာမျိုးလဲဖို့မျိုးဗရာမျိုးမမေ့မဘုရားမျိုးယန္တာမျိုးခင်ဗျားတို့ကနှင့်နာသွားကြအောင်မယ်ဒီလိုတော့ပေါက်တာပါဒါပြန်အဖြစ်ကိုမြင်ရင်မပြတ်လို့လည်းဖြစ်တယ်အဖြစ်ကိုမြင်ဘာတိတိပြုတ်မမြဲလို့လည်းပြတ်တယ်အပြက်ကိုမြင်ဘာတိတိပြုတ်ဘယ်ဖြစ်ဖြစ်တယ်မှာပုဂ္ဂတ္တတော်မှာပါတော့ဘာကြိုင်းဘာတိတိပြုတ်အဲ့လိုခင်ဗျားညာနေမှာအမြင်ရှိနေတော့သမုဒိယတိတ္တသေမနေဘူးလားအကြောင်းသမှုတဲ့တိသာတင်နေတော့အကျိုးပေးဩနာတရေရတယ်ရှိပါမလားရှိပါပါဘုရားအဲဒီမှာခန္ဓာသွားခန္ဓာပြောနေဖြစ်ပြချုတဲ့ဉာဏ်ကမဖြစ်ပြကဘာတိသာဘုရားတိသာပါဘုရားချုတဲ့ဉာဏ်ကဘာတိသာဘုရားတိသာပါဘုရားအဲအဝိဇ္ဇာချုတဏချုဒိဋ္ဌိပြုသေးနေတာကဘာတိသာဘုရားတိသာနောက်ခန္ဓာမလားပါကဘာတိသာဘုရားတိသာတိသာလေးပါတရားလို့ခေါ်စီညာပိုင်းတရားတော်ကြပါအောင်သူ